삽니다. Uploading recording 이제. 아, 오케이. 아, 또 컷해. 그거 라이프가 와 보고. 라이프 팬이나 비와 디보마 보는 라이프. 라이프 팬이야. 하데 라이프 맞다네요. 레코딩 삽이 누구라. 다니야 로로 야라. 야래리. 아, 이제 제네노. 라이프 이제 야래. 비 아이 브로 브로 가오보 아이 베이 아 로고 이 표로 야래. 표로 야. 어, 빠싸 베이라 로시. 아, 아, 그거 다 떨어진 비야 왜 아들. 저런 후 하데. 카메라 야완 뻗대 이만. 캠라는 야래 브로. 바로서 아고 타 고메나 고나 사무레. 두네 라이프 따다. 다네 따다. 두로 네 야로 캠라네 베 따라. 세비. 하라. 오케이. 나를 가봐. 나를 가봐. 나를 가. 이세요. 이세요. 아래 시즌에 어디? 오케이. 사자 나와. 사자 나와. 하오. 그래서 별로. 민글라바. 민글라바. 아름다운 민글라바. 저는 알아. 감이 두 번. 그럼 메이사. 저는 민카마. 고민하지 거야. 이제 좋아. 하라. 고민하지. 그 마이더 마마의 고민하지. 그다음에 애들 거야. 이 비디오 배바 따지면 저는 저는 맨날 말했다. 아, 그럼 맨날 말했다면 저는 예, 뷰파이브 나 말했다면 이런 생각 하래. 맞아. 유튜브와 페이스북 말했다. 유튜브와 페이스북. 나 반야는 좀 유튜브에 쓰면은. 아, 그거는. 페이스북에 마이더 마마 떼나올 때 비마오노. 떼나올 때나. 나 그거 너무 떼나 가오마. 에, 지체냐 지자 뭐야? 지자 비요. 신비들. 에모 에모. 에러 호아 드로 사잠라 마 브로 브레이터레 아고 어디요 아고 어디레 브로 브레이터레 브로 어디요 자고 어디요 다디 사게라 메 사자 오케이 에러 브로 발로 달래 아 저노가 아 저노가 발로 달래서 저노가 아구 아 옛날에 저노가 가까이 당수레 페이지네 가블로 가 리뷰 블로디 야이데 야이데 비와로 저노 디 아구 저노가 뉴욕 오야 뉴욕 마 저노 장라다다 ตะเน่ชีบาอยู่เนาะทีนี้อ่ะตลอดๆทีนี้อ่ะตะเน่ปีอ่ะจ้ะเนาะทีนี้ทีนี้อ่าทีนี้สออะไรမျိုးยောက်တော့ကျွန်တော်อ่ะယောက်ခါစားတော့မှာပေါ့เนาะအဲ့လိုမျိုး daily lifestyle vlog ရိုက်မယ်ဆိုပြီးတော့ရိုက်တယ်အဲ့ဒါကနေပြီးတော့ daily တင်မယ်ဆိုပြီးတော့အဲ့တော့အားနေ daily တင်ပြတယ်ပေါ့เนาะအဲ့လိုမျိုးတင်တယ်တင်ပြီးတော့အဲ့ဟာနေပဲသူနည်းနည်းတိတယ်လို့ပြောလို့ရအောင်เนาะကျွန်တော်ပို့တိတာ midnight နဲ့ပို့တိတယ် ကားကိုင်းတောင်းနေတဲ့တိတော့တိတယ်ဒါပေမဲ့ကားကိုင်းတောင်းတော့အဲ့လောက်ကြီးဟိုတိတ်မတိကြဘူးဒါပေမဲ့မင်းနိုင်ကကြတော့ပို့တိကြတယ်ပေါ့နော်ဆိုတော့ကျွန်တော်လမ်းမှာနှုတ်ဆက်တာလို့ပါလို့ဆိုတော့မင်းနိုင်နဲ့မှနှုတ်ဆက်ကြတယ်အဲဆိုတော့ကျွန်တော်အဓိကတော့အခုလောလောဆယ်တချို့တစ်ခါတလေကြာရင်ကျွန်တော် podcast တွေ့တော့မြားတီးကြတယ်အာဖေ့စ်ဘွတ်နဲ့ယူတျူဘ်မှာအဲ့ဒီကင်မရာအကြောင်းနဲ့ဓာတ်ပုံအကြောင်းနဲ့ဗီဒီယိုအကြောင်းနဲ့ ဘယ်လိုမျိုးစပြီးတော့အိုင်ဒီယာရသွားတယ်ဒီပေါ့ဒ်ကတ်စပို့အဲဘယ်လိုမျိုးစပြီးအိုင်ဒီယာရသွားလဲဆိုတော့ကိုကောင်းမြတ်သူဟိုဟာဗီဒီယိုတခုလीဟိုတဗျူဖိုင်နာမှာလीအဲကျွန်ဟိုဟာဒီဟိုကျွန်တော်ကျွန်တော်ဟိုဟာကျွန်တော်အကြောင်းပြောတော့ဟာတခုလीအဲ့တွေ့တော့အိုင်ဒီယာရသွားပါဘောနော်ဒါပေမဲ့အရင်တည်းကကိုကောင်းမြတ်သူဟိုဗာလဲပေါ့ဒ်ကတ်စီစလုပ်အရင်တည်းကအကိုဗီဒီယိုကျွန်တ
တဲ့လူတယောက်အနေနဲ့ podcast အစ်စ်ဒီအဲ့လိုမျိုးဖြစ် channel ပဲဖြစ်လာဒါမှမဟုတ်ရှင်လူတွေဆက်လုပ်ကြရဆိုလို့ရှင်ကျွန်တော်အမြင်တော်တော်များများကိုကျွန်တော်သိရပါတော့เนาะတော်တော်များလိုက်ကြည့်ပြတယ်ကြည့်ပြရတယ်အခုတွေ့ဟိုဟာအခုတွေ့ရဆိုမဟုတ်အခု podcast ဆုံးနေအောင်တွေ့တာအခုသိရအရင်နဲ့သိတာအဲ့လိုမျိုးအဲအဲ့နေပြီးတော့အဲပြောတော့အခုကျွန်တော်လာပြီး request လုပ်လိုက် request လုပ်လိုက်တော့အဲ့နဲ့ကျွန်တော်အခုဒီနေ့ဘာကြောင်းပြောမှန်းလဲဆိုတော့အဲ့ဒီ video တွေကအကြောင်းပဲကိုကောင်းမြတ်သူကကျွန်တော် video ဟိုဟာဖြစ်ထားတယ်ခုတ်လုပ်ထားတယ်ဗောနော်ကျွန်တော်ကကိုကောင်းမြတ်သူvideo တွေ့ပြီးတော့ကျွန်တော် idea ပြန်ရဆိုတော့ကျွန်တော်2ယောက်ပေါင်းပြီးတော့ဒီ topic ကိုပဲကျွန်တော်ပြန်ဆက်သွားမယ်ဒါပေမဲ့ဟိုတခြားအကြောင်းတွေလည်းပါရပါမယ်ဆိုတော့အဲ့ဒါဘာ topic လဲဆိုတော့ကျွန်တော်တို့ self study အကြောင်းလို့အကြမ်းမြင်ပြောခြင်းပြောလို့ရတယ်ဒါပေမဲ့အဲ့ဟာနဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့ဒီပညာရေး education အကြောင်းတွေပြီးတော့ဒီလက်တွေ့မှာသုံးလို့ရတဲ့ knowledge တွေအကြောင်းတွေပြီးတော့ကျွန်တော်တို့2ယောက်ဘယ်ကနေပြီးတော့ knowledge တွေယူကြလဲဆိုတဲ့ဟာမျိုးလေးတွေလည်းပါရပါမှာပေါ့နော်ဒီ video မှာโอเคကောင်းပါလေအဲ့တော့ဘလို့
ဘာရဲ့ subsidy အကြောင်းပေါ့နော် subsidy အကြောင်းနဲ့စပြီးတော့ပြောမှာပေါ့ကျွန်တော်ဗီဒီယိုမှာတော့ပြောထားတာလေအဲ့လိုပဲပေါ့ဟိုကျွန်တော်လူငယ်တွေအဲ့လိုအချိန်အားနေလို့ရှိရင်ပေါ့နော်အချိန်တွေပိုနေတဲ့အချိန်ကြာလို့ရှိရင်ဘာလို့တင်လဲဆိုတော့ကျွန်တော် subsidy လုတ်ဖို့တော့ကျွန်တော်တိုက်တွန်းနေပေါ့နော်အဲ့ bro ရောအဲ့လို subsidy လုတ်လို့ရှိရင်ဘလို့လုတ်ဖြစ်လဲနောက်ပြီးတော့အဲ့ subsidy လုတ်လိုက်တဲ့မေးခွန်းတော့များပဲပေါ့နော် subsidy ဘလို့လုတ်ဖြစ်လဲဘာအကြောင်းနေလုတ်ဖြစ်လဲအဲ့နောက်ခုနဲ့ရင်စကြည့်အောင်ဟုတ်ဟို subsidy ဘယ်လိုလုပ်ဖြစ်လဲဆိုတော့အဓိကကျွန်တော်ကအခုနောက်ပိုင်းဆိုတော့ဒီဟာကိုကျွန်တော်ရန်ကုန်မှာတည်းကလုပ်တယ်လုပ်တယ်ဒါပေမဲ့ဘယ်လိုလုပ်လဲဆိုတော့ YouTube ကနေပြီးတော့အဓိကအဲ့တော့မှကျွန်တော်ကစိတ်ဝင်စားတာတစ်ခုတည်းပဲဗျာဒီလားဟိုဘာလဲဆိုတော့ကားချောင်းဆိုတော့ကျွန်တော်ကားချောင်းကြည့်တယ်ကားချောင်းကြည့်လို့ချင်းကား review vlog တွေကြည့်ရပါဗျာဆိုတော့အဲ့ review vlog တွေကနေပြီးတော့ပဲပြန်တင်ရတာဟိုဘာလို့လဲဆိုတော့ကား review channel ကလည်းအများကြီးမှရှားတယ်လက်ချိုးကြည့်လို့ရတယ်ဗျာနဲတယ်အရင်ပြောကျွန်တော်ရှေ့မှာစီနီယာကြီးရရှေ့စီနီယာတွေသူတို့ဗီဒီယိုတွေအလွတ်ရနေပြီကျွန်တော်အဥပမာဆိုလို့ရှင်ဟိုတခြားဟို TV မော်တာတို့ပြီးတော့အဲ့လိုမျိုးထားပါတော့အဲ့လိုမျိုးသူတွေပေါ့နော်သူတို့ရဲ့ဗီဒီယိုတွေအလွတ်ရနေပြီဟို7 day မှာဟို7 day ကြာနေမှာလားမသိဘူး review လုပ်တဲ့အကူတယောက်ရှိသေးတယ်ဆိုတော့သူတို့ဗီဒီယိုတွေဆိုအလွတ်ရနေပြီဆိုတော့အဲ့အရာတွေပြီးသွားတဲ့အနောက်မှာကျွန်တော်အဲ့ဟာတွေတက်ပဲလေးလာလေးလာတော့ဆိုတော့ဘာတိလဲဆိုကားကြောင့်တိတာပေါ့ဗျာအဲ့ဟာပြီးသွားတော့ဒီဘက်ရောက်လာဆိုတော့ဟိုအဲ့နေရာမှာကျွန်တော်ပြောချင်တာကျွန်တော်ရန်ကုန်မှာတုန်းကဟိုဘာမှမလုပ်ဘူးလေဘာမှမလုပ်ဘူးလေဆိုဟိုဒီကိုလာတော့မယ်ဆိုတာသိနေတော့သိရမှာအဲ့ဒီနေအချိန်ရကိုပဲအားနေတဲ့အချိန်ဖြစ်နေတာပေါ့သိအားနေတဲ့အချိန်ဆိုတော့ကျွန်တော်မှဒါကြီးရဲ့ဒီရဲ့ result ကိုသွားမှလားမသွားဘူးလားဆိုရယ် visa country ဖြစ်တဲ့ကြောင့်ဒီ result ကိုကျွန်တော်သိမှာပဲကျွန်တော်ဆက်လုပ်လို့ရမှာဂျားထဲမှာကျွန်တော်ဘာမှလုပ်ချင်မှာမရှိဆိုတော့ဟိုအဲ့မှာကျွန်တော်အဓိကကတော့အင်္ဂလိပ်စာနဲ့ဒီကားကြောင်းနဲ့ပေါ့နော်အဲ့ဒါလုပ်တယ်လုပ်ပြီးတော့ဒီဘက်ရောက်လာတဲ့အချိန်မှာတကယ် subsidy ဆိုရဲအဲ့အရာသာပေါ့နော်အဲ့ဟာနေပြီးတော့ရဟိုရတဲ့ဟို advantage ရှိရဲဆိုတော့အဲ့ဟာတွေကိုပို့ပြီးတော့တည်လာပေါ့နော်ဆိုတော့အခုကျွန်တော်လက်ရှိမှာဘာကြီးလုပ်နေလဲဆိုတော့ subsidy ကျွန်တော်လုပ်တာ၃မျိုးရှိရဲပေါ့အဓိက၃မျိုးဆိုတော့ဘာကြီးလုပ်လဲဆိုတော့ကျွန်တော်ကအမြဲတမ်းကျွန်တော်ဒီဘက်နိုင်ငံနေမှာကမြန်မာပြည်လိုမျိုးရက်ကွက်နေမှာတန်းချောက်သွားလဲနှုတ်ဆက်ကြလို့မရှိဘူးဘယ်သူမှမသိဘူးအဲ့ဆိုတော့ပြောချင်တာကျွန်တော်တို့အချိန်ပို့ရတယ်ကျွန်တော်တို့ကိုကွာကိုဂေးယူဆိုင်ဖို့အချိန်ပိုရတယ်။ဒီမှာအဲ့လိုမျိုးဆိုတော့နှစ်ချက်တက်ပြီးသွားနေတယ်ဒီမှာရိုင်းနေဆိုတော့ဟာမျိုးတွေမရှိဘူး။ဆိုတော့နှစ်ချက်ပို့သုံးမြစ်တယ်ကျွန်တော်။နှစ်ချက်ပို့သုံးမြစ်တဲ့အလျောက်အဲ့ရနေရတဲ့အကျိုးတွေအများကြီးပဲ။အဲတချင်းသားဟောင်းနေလည်းရတယ်ပေါ့နော်။တချင်းသားဟောင်းပြီးတော့လုပ်နေရ။ဒါပေမဲ့တချို့တချင်းသားဟောင်းတာရှားတယ်။ဆိုတော့ကျွန်တော်ဘာညှားထောင်လဲဆိုတော့ podcast တွေညှားထောင်တယ်။ပြီးတော့ audiobook တွေညှားထောင်တယ်။ပြီးတော့တခါတလေ documentary တွေတော့ကျွန်တော်တခါလေးညှားထောင်တယ် documentary တွေ။ဟိုဖမ်းမိတဲ့ point ဖမ်းမိတာပေါ့ဗျာဒီတာဘာလို့လဲဆိုတော့ဟိုအဲ့လိုမျိုးပြီးသွားတော့တကယ်ချင်းနေပါပါလာလို့ရှင်တို့နဲ့စကားပြောနေရချင်ဒါပေမဲ့နှစ်ချက်တက်ထားအမြင်နဲ့ဖွင့်ထားတယ်နောက်ဆိုတော့ background အနေနဲ့ဖွင့်ထားတဲ့ပုံစံမျိုးပေါ့နော်ဆိုတော့အဲ့ဒီဟာတွေကနေပြီးတော်တော်လေးကိုအဲ့လိုမျိုးတိတိတသာ improve ဖြစ်လာတယ်လို့ကျွန်တော်ကထင်တာပဲအဲ့လိုပြောစရာစကားတွေပုံများလာသူတို့ပြောနေတဲ့ concept တွေနဲ့ပတ်သက်ပြီးကိုယ့်ကိုချိတ်စဉ်းစားလဲလို့ရှင်ကျွန်တော် content creator တွေ address လို့ရှင် content ဟိုဟာကြီးအကုန်ညမ်းနေရအများကြီးဆိုတော့အဲ့လိုအများဆုံးကတော့ကျွန်တော်အခုဟိုမနက်ဆူရှိတိုက်တယ်ဆိုလို့ရှင်လေငကြက်တက်ထားတယ်ကျွန်တော်အလုပ်ကပေးတက်တယ်ပေါ့နော်ငကြက်တက်တစ်ဖက်လောက်ပဲတက်ရင်တက်ထားပေါ့နော်နည်းနည်းဟိုပါပြောလို့ရှင်ပြီးနောက်တစ်ခုကဒီဟို transparency မဟုတ်ပါတဲ့ငကြက်တွေပိုကောင်းတယ်နှစ်ခုလုံးကြားနေရဆိုတော့အဲ့လိုမျိုးကနေပြီးတော့ကျွန်တော်နောက်မှကျွန်တော် audio book တွေဖွင့်ထားအများအဲရသစာပေပေါ့ရသစာပေနဲ့ပတ်သက်တဲ့ဥပမာကျွန်တော် recommend လုပ်ရလို့ရှင်ဒီ animated မြန်မာတို့မြန်မာ top entertainment တို့ပါတော့အဲ့ရအကိုတယောက်ရှိရပေါ့နော်အကိုနားထောင်ဘူးလားအဲ့ပဲအဲ့ပဲဤတောင်မနားထောင်ဘူးဟာအေးဗေးရရေးတယ်ကျွန်းလားအရေးတကြမ်းလားသူ့ရဲ့ဟိုအာသူ့ရဲ့အဆိုင်ရအကျဉ်းပြင် share ပဲမိမဆိုမိမအတိုင်းဖြစ်သွားပါဗျာတလားဟာလားတရုပ်ဆိုတရုပ်တိုင်းဖြစ်သွားအေးဗေးရဟိုလေးအာတကယ်ကျမ်းလားကျွန်တော်လည်းအဲ့လိုမျိုးတယောက်လာပြောပြလို့ဆိုတော့သူ့ရဲ့အဲ့ရှားသားစားပေးနေပတ်သက်တဲ့ဇလန်းနေမှာမျောပြီးတော့ညောရဲ့လမ်းမကြီးမှာရှောက်သွားနေတာပေါ့နော်အဲ့လိုလုပ်လဲကျွန်တော်ပြီးပါလို့ရှင်မျောပြီးတော့ဆူရှိလိုက်တာအဲ့လိုမျိုးဆိုတော့ကျွန်တော်အဲ့ဆူရှိပတ်ဆိုင်လည်းရတယ် knowledge လည်းရတယ်ဆိုပြန်လာလို့ရှိရင်ကျွန်တော်များသွားပြန်တခုခုရပါများဆိုတော့အဲ့ဒီပြောလို့ရှိရင် podcast ကကြတော့မြန်မာပြည်မှာခုနလိုပဲနည်းနည်းနည်းသေးရပါတော့အခုတော့နည်းသေးတယ်ဒါပေမဲ့အရင်တော့ကဆိုလို့ရှိရင်မြန်မာဟို sorry နိုင်ငံခြားမှာအဲ့ podcast နားထောင်တဲ့အလေးအချင်းဟို popular ဖြစ်နေတာကြားလာတော်တော်ကြားပြီဟုတ်တယ်အဲ့တော့ကျွန်တော်တို့ကတခြင်းသားဟောကောင်းလို့ကျွန်တော်အဲ့တော့ရင်းရောင်တခြင်းတွေပါနေတယ်သူကဆွဲနေနေတော့အဲ့ချိန်တော့သူတို့တွေကဒီမှာ podcast တွေနားထောင်တယ်အဲ့မှာဆိုလို့ရှင်
နာမည်ကြီးရှိရရာတိတာကိုဟိုဂျိုးရိုဂန်တို့ပါလို့ဆိုအကိုလည်းတိမှာဂျိုးရိုဂန်ဆရာကောင်းနေအမ်ဂရုံးဂရုံးနေဟိုသူအကြိုက်ဆုံးကတော့ဟိုမှာလဲမိုက်အမ်ကြီးတွေတို့လှုပ်လိုက်တို့လှုပ်လိုက်တို့လှုပ်လိုက်အဲအဲ့ဒါအဲ့ဒါပေါ့ပိုင်းအဲ့ဒါပေါ့ဆိုတော့ပြည့်အာတိတိကျကျနေပေါ့ကတ်ဆိုတော့သူပဲရှိတယ်တခြားလူတွေရှိတယ်မသူပြီးတော့အာ flagrant လားအော်နော် flagrant ဟာ andrew show ဆရာဟာကြည့်ရလားဘရိုလာကြည့်ရလားแชร์ไปดิเฮ้ยเนี่ย audio quality audio quality อ่ะอาจารย์ wireless mic นี่ล่ะตะคู่เนี่ยไอ้หนูนี่อเปี่ยวนี่だแม้อปอเนี่ยไอ้ปิดฉะท่าล่ะบลูแล้วไม่ติดไม่ปิดเนี่ยไม่ย่อได้อเปี่ยวนี่โหだแม้ตรุอาจารย์นี่เนี่ยตะหยอกชิ้นนี่อาจารย์นี่อ่ะรู้ยันไม้เลยสมมุติอ่ะอ่ะมีหน้าท้องเลยสมมุติไอ้ห่านี่อ่ะบาดีติดอ่ะเลยสรเราพวกดีโอยกขาซ้ํามา cultural shock ဖြစ်တယ်ဗျာยังဖြစ်တယ်ဒီကောင်นี่บาดีတွေးနေတယ်เราไม่ติดเราติดอ่ะโหကျွန်တော်တည်ရတခြားဟာတွေတင်မလားဟို Facebook ပေါ်ဟာတွေတည်ရကျွန်တော်ဒီကဒီကောင်းလေးတွေးနေတာကျွန်တော်မသိအဲ့တော့ဒီကောင်းလေးတွေးနေတာဘာကြီးလဲဆိုတော့ကျွန်တော်စဉ်းစားရမှာဘာလို့လဲဒီကောင်းလေးနဲ့စကားပြောဒီကောင်းလေးတွေးနေတာတည်မှာကျွန်တော်စကားပြောလို့ရမှာမဟုတ်ဘဲနဲ့ကျွန်တော်တော့ပြောလို့မှမရတာတည်အဲ့လိုမျိုးဆိုတော့ဟိုအဲ့လိုမျိုးဆိုတော့အဲ့ဒါတွေကိုတည်ရဖို့နေရာ podcast ကတည်ရဟွန်းသူတို့ပြောဘာလို့လဲသူတို့တွေကစကားပြောအကျယ်တဝင်းပြောကြပြီဆိုတဲ့ဟိုက popular ဖြစ်နေတဲ့အကြောင်းနေလဲပါလားဟုတ်တယ်။ဥမာ Elon Musk နဲ့ဟိုကနေထိုးမဲ့အကြောင်းလို့ပါလို့အဲ့လိုမျိုးတွေကဒီကောင်လေးပတ်သက်ဖြားမှာဒါကြီးပြောတာကျွန်တော်တို့ပတ်သက်ဖြားမှာပြောတာတခြားဟာအဲ့လိုမျိုးမတူဘူးပေါ့နော်အဲ့ကျွန်တော်ပတ်သက်ဖြားမှာဆိုကျွန်တော်ရောက်ခါသားမောင်လေးစားလို့ပါလို့ဖြစ်နေတာဗျာအဲ့မှာဟိုကြောင်သခြင်းတွေပါလေတည်မလားမိတာမိပါလေကြောင်လားအေးဟုတ်တယ်အဲ့ဟာအဲ့လိုမျိုးတွေကျွန်တော်ကပြောတယ်သူတို့ကကြောင်အဲ့လိုမျိုးပြောအဲ့ဆိုတော့အဲ့ဒါတွေသိရဖို့ဟိုကဖြစ်နေနည်းနည်းတော့သိရှိသွားတယ်ကျွန်တော်ဆိုတော့အဲ့လိုမျိုးဆိုတော့podcast ရအောင်လေပြီးတော့ documentary တွေကတော့ကျွန်တော်ကြောင်းတက်ပြီးတော့မှသိတယ်ဘာလို့လဲဆိုကြောင်းကဆရာကြီးอ่ะလीသူတို့ကအဲ့လိုမျိုးသူတို့ပြင်လာလာပါလားတော့မသိဘူးเนาะသူတို့ရှင်းပြရမယ်ဟာအကြီးကြီးကြီးရှင်းရတော့မသိ documentary တွေလည်းစွတ်ကြည့်ခိုင်းတာကျွန်တော်တို့သလားအဲ့ကြည့်ဟိုစိတ်ဝင်စားချင်ကောင်းတဲ့ဟာတွေရှိတယ်ဒါပေမဲ့မကောင်းတဲ့ဟာတွေလည်းအများကြီးပဲဗျာသလားအဲ့တော့လေတစ်ဝက်ကြော်ကြော်လောက်ကြည့်ပြီးတော့ပြီးပါမှာမလုပ်ကျင်မလုပ်တာအကောင်းလုံးပဲကျွန်တော်မလုပ်ကျင်မလုပ်ကြည့်တော့စိတ်ဝင်စားတယ်တခါတခြားဟာပဲပြောင်းကြည့်လိုက်တာကောင်းတယ်ဆိုတော့အဲ့လိုမျိုးကနေပြီး documentary ကြည့်ရဲ့အရေးချင်းနေရတယ်ဆိုတော့အခုတော့ဆိုကျွန်တော်အဓိကလုပ်ဖြစ်တာကတော့အဲ subset နေပတ်သက်တဲ့ဟာဆိုလို့ရှင်တော့အဲ့ဒါပေါ့နော်ဟို audiobook နားထောင်နေရတာစာပေ audiobook အဲ့ရနေရတဲ့အများရတာစာပေကရတဲ့အရှိတယ်ရတာစာပေဒီတိုင်းနားထောင်နေတော့ရတာတော့ဟိုကဖြစ်တာပေါ့နော်ဒါပေမဲ့ယူကြရင်အများကြီးပဲရှိတယ်ပြီးသွားလို့ရှင် podcast ကဒီမြန်မာပြည်ရဲ့ဟာတွေအကုန်နားထောင်တယ်အကုန်ဒီမှာကျွန်တော်တည်ရဲအဲပြီးသွားလို့ရှင်နိုင်ငံခြားဟာတွေနားထောင်တယ်အပြော documentary ဆိုတော့အဲ့တုံးကနေအဓိကရဟိုပါဖြစ်တယ်ဆိုတော့တစ်နှစ်အချိန်ကာလမှာတော်တော်ပြောင်းလဲသွားကျွန်တော်အရင်တော့ကမလာခင်တော့ကျွန်တော်လည်းအခုကျွန်တော်လည်းတော်တော်ပြောင်းလဲသွားဆိုတော့အဲ့ဒါကတော့ဒီကျွန်တော်ရဲ့ subset ကြီးကရတယ်ဟာလို့ပဲပြောရမှာဆိုတော့အကိုကြတော့ဘာလဲအကိုကြတော့အာဘရိုပြောလို့ပဲအဲ့ဒီအာ podcast နားထောင်နေနောက်ပြီးတော့ documentary လဲကိုကြည့်တယ်အာပြီးတော့ audiobook လဲနားထောင်နေပေါ့အကိုစတာကတော့2020လောက်ခဲ့တယ်ဟိုကိုဗစ်အဲ့ပေါ့ကိုဗစ်စဖြစ်ကြတယ်ဟိုအိမ်မှာပဲပိတ်မိနေကြတယ်ဟိုကအဲ့ကြတဲ့ကွာ audio book တွေကိုစပြီးတော့ကြည့်ပြီးပြီးတော့ podcast တွေစပြီးတော့နားထောင်ပြီးပေါ့နော်အကိုရဲ့ဒီအကိုလည်းဟိုအရင်တော့ကဒီဗာလဲ AirPods Pro အဲ့လားပဲတုံးတာအဲ့ AirPods Pro review ကိုလည်းအရင်တော့အဲတိတ်မကြသေးဘူးတင်ထားသေးတယ်အဲ့ထက်မှပြောထားတယ်လောက best investment ever တို့ပြောထားတယ်ဟုတ်တယ်အဲ့ဒါလောကတကယ် game changer အဲ့တကယ် noise cancellation ပါတဲ့ဟာလောက game changer အဲ့ဒါပါတော့ဟို podcast တွေအရင်နားထောင်ဖြစ်တာအခုဆိုလို့ရှိရင်2020ကလည်းနားထောင်တာဖြစ်တဲ့အတွက်အဲ့ဟိုအခုကြည့်ရတော့ English podcast ပဲကြည့်ဖြစ်တာများတာ哦ပြီးတော့ YouTube ကနေတွားတာဆိုတော့တဖြည်းဖြည်းနဲ့ဟိုနားထောင်တာများတော့ 1h နဲ့လောက်နည်းနည်းနှေးလာတဖြည်းဖြည်းနဲ့ 1.5h တွေ 2h တွေအဲ့လိုနဲ့ကြည်တာအဲ့တော့ပြီးချိုးရတယ်ဆိုအဲ့လိုတနေကုန်နှီးပါလောက်နားထောင်ဖြစ်တာအဲ့တော့ဘယ်လိုဖြစ်လဲဆိုတော့ဟိုတရက်ထက်တရက်မှာ9နာရီနားထောင်တယ်ဆိုပေမဲ့ 2h နဲ့ကြည်ရင်10နာရီစာလောက်နားထောင်လို့ရတယ်အဲ့လိုမျိုးဆိုတော့အစပိုင်းကကြတော့တိတ်မတိတော့ဆိုပေမဲ့နောက်ပိုင်းမှာအရင်ကော့ပေါင်းဖြစ်လာတော့ကြည်တဲ့ဟာတွေအရင်များလာတော့ topic တွေအရင်များပြီးပြောချင်တာတွေကတိဟိုဘယ်လိုပြောမလဲ knowledge ရတာလည်းများတယ်ပေါ့နော်ရရများတော့အဲ့ဒါတွေကိုလည်းပြန်အဲ့လို share ချင်တာပြန်ပြောချင်တာပေါ့နော်ဆရာကြီးလို့တော့မဟုတ်ဘူးဗျာဒါပေမဲ့ဟိုအကိုရဲ့အဲ thinking ရဘယ်လိုလဲဆိုတော့တိတဲ့ဟာကိုပြန် share မယ်ပြန် share မှအဲ့ဒါကိုပို့ပြီးတော့ကြောက်ကြချင်းတိတယ်ဆိုတဲ့ဟာကိုဖြစ်တယ်ပေါ့နော် excellence ဖြစ်သွားတာပေါ့ဟုတ်ပဲနဲ့တကယ်တိပြီးတော့ခေါင်းထဲမှာမထားလို့ရှိရင်တကယ်ပြန်မ share လို့ရှိရင် apply မဖြစ်ဘူးပေါ့နော်ဒီ knowledge apply မလုပ်လို့ရှိရင်ခေါင်းထဲမှာမကျန်ခဲ့ဘူးကွာအဲ့ဒါကြောင့်လေအကိုဒီ page ကဟိုတပ်ပတ်ဝါတယ်လို့ရှင်တောက်ထွက်တဲ့ page ကလည်းအဲ့လိုပဲစဖြစ်တာအဲ့တော့က
ဘယ်လိုပြောမလဲအဲ့လိုဒါပေါ့အရင်ရိုက်တက်နေလို့စတာမဟုတ်ဘူးစရိုက်တော့စပေးပေးစတာတော့ဘာမှမတက်ဘူးဒါပေမဲ့မတက်တဲ့တက်တဲ့ဟာနည်းနည်းလေးရှိတယ်အဲ့လောက် share မယ်ဆိုပြီးတော့ share တယ် share ပြီးတော့သူများတွေပြန်မေးတယ်မေးရင်မသိရင်ထက်လေ့လာတယ်ထက်လေ့လာပြီးတော့သိရင်ပြန် share တယ်အဲ့လိုပဲလေ့နေရပါတော့အခုထိလည်းအကုန်သိလားဆိုတော့မသိဘူးဒါပေမဲ့အများတိုင်းလေ့လာနေတယ်အများတိုင်းအဲ့ YouTube မှာ study လုပ်တယ်podcast တွေကြည့်တယ်documentary တွေကြည့်တယ်အဲ့ဒါကြီးကြည့်ပြီးတော့လေးလာလေးလာပြီးလို့ရှင်ပြန် share တယ်ဆိုတော့အဲ့လိုမျိုးဖြစ်နေမှဒါလည်းဟို one way မဟုတ်တော့ဗျ information ကဒီထဲဝင်ပြီးလို့ရှင်ပြန်ထွက်သွားတယ်ပြန်ထွက်သွားတဲ့အချိန်မှာ digest ဖြစ်သွားတာပေါ့နော် digest ဖြစ်သွားတော့ဟိုပို့ပြီးတော့အဆင်ပြေတယ်ပေါ့ဗျာအဲ့လိုတော့ယုံနေပေါ့နော်အဲ့တော့အဲ့ဒါကြောင့်လည်းအခုအဲ့လို podcast တွေပါတွေကလုတ်ချင်တာပေါ့အခုဟို podcast တွေနားထောင်ရလဲများလို့လားမသိဘူးနားထောင်တာများတော့ podcast တွေကပြန်လုတ်ချင်တယ်အဲ့လိုဖြစ်တယ်အခုနောက်ပိုင်းလည်းမြန်မာပြည်မှာလည်းဒီ podcast culture ကစားလာပြီလို့ပဲပြောမှာကျွန်တော်မြတ်အဲကျွန်တော်အဲ့လိုထင်တယ်ဟုတ်တယ်အဲ့တော့ဟိုအတိကတော့အကောင်းဆုံး investment တော့အဲ့ခုနပြောတဲ့ AirPods Pro ပဲအဲ့ဒါရှိသွားတဲ့အချိန်မှာအရင်နားထောင်ဖြစ်ပြီးတော့ဟို YouTube မှာပဲကြည့်လို့ရတယ်ဗျာအကောင်လုံး free ပဲဟိုတော့ documentary တွေပါတယ်လေ YouTube မှာ free တွေအများကြီးရှိတယ်ဆိုတော့ဟိုအကောဆိုတော့ရှင်ဒါဟိုကျွန်တော်ဘွဲ့အကြောင်းလေးပါတယ်ထည့်ပြပြလိုက်မယ်ဘွဲ့ရတဲ့ဟာကအခုအသက်29ရှိပြီပေါ့နော်အဲ့တော့ဘွဲ့ကဘွဲရပြီးွားပြီဘွဲရတဲ့အချိန်မှာကျွန်တော်ကပါတော့ BBA နဲ့ဘွဲပြီးတာ Bachelor Business Administration စီးပွားရေးပေါ့နော်အဲ့ဒါပြီးလဲဟိုကအဲ့ဆာရွက်ကိုပြီးခဲ့ရွာကြောင်းနေထိုးထားတာတခါမှမကင်ဘူးအဲ့ဆာရွက်နဲ့ဘာမှလည်းတုံးလို့မရအောင်အဲ့ဘွဲကဘာမှအလုပ်မလုပ်ကိုလုံးနေတဲ့အလုပ်ကအဲ့ဘွဲနဲ့ဘာမှဆိုင်ဖြစ်နေမဆိုင်အဲ့တော့အဲ့ဘွဲရသည်ဖြစ်စေဘွဲမရသည်ဖြစ်စေဒီအလုပ်ကလုံးဖြစ်နေမှာပဲဖြစ်နေအဲ့တော့ဘွဲသွားယူခဲ့တာကအချိန်တစ်ခုတော့ကုန်သွားတယ်ပေါ့ဗျာအဲ့လိုလည်းဖြစ်တာပေါ့ဘာပဲဆိုတော့အခုတက်တဲ့ပညာနဲ့အခုလုပ်နေတဲ့အလုပ်ကice skate တွေရဖို့တော့ကအကောင်တော့ YouTube မှာ free ကြည့်ခဲ့တာတွေပဲအဲ့လိုဖြစ်တယ်ဆိုတော့ကိုကအဲ့လာကြောင့် subset တွေကိုအရင်အားပေးတာပေါ့နော်ဟိုကျောင်းသွားတက်မှဒီပညာတက်တယ်ဆိုတာရဲ့ခက်ချီမဟုတ်တော့ဘူးအကောင်တော့ subset တွေနဲ့ကိုပါ YouTube မှာအကောင်ကြည့်လို့ရတယ်ပေါ့နော်အဲ့လိုမျိုးခံစားရတယ်ဆိုတော့အဲ့ subset တွေကိုအဲ့လိုလေး push နေတာဆိုတော့အဲ့ကျွန်တော်အခုကခေါင်းထဲတစ်ခုပေါ်လာအဲ့နည်းနည်းမေးကြည့်ကျွန်တော်ပေါ့နော်အခုဆိုတော့အကိုကကပြောလေအဲ့လိုမျိုးဘွဲရပြီးွားတော့မတုံးလဲမတုံးမြို့ဘူးဒါပေမဲ့တခြားဟာလုပ်ဖြစ်တယ်ပေါ့နော်ဆိုတော့အဲ့နေရာမှာဟို human psychology အရာပေါ့နော်ဟိုအကိုသာတကယ်လို့ဘွဲမရခဲ့ဘူးဆိုရင်ဒီအလုပ်ကိုရုံရုံကြီးကြီးနဲ့လုပ်နိုင်မယ်လို့ထင်လားဘာလို့လဲဆိုတော့ကျွန်တော်နိုင်ငံမှာအဲ့ဒါ pressure ရှိတယ်အဲ့ pressure ကကျွန်တော်တို့ဖြောက်လို့မရပါဘူးငငယ်လေးကျွန်တော်ပူးစီသေးတယ်ပါလာတဲ့ဟာသိလားအဲ့လိုမျိုးဆိုတော့ဘာလို့လဲတိုင်းတာလာလွဲနေလို့ဗျာအဲ့လိုထင်တယ်ကျွန်တော်ကတိုင်းတာလာလွဲလို့ပါလာတာလို့ထင်တယ်အဲ့ဆိုင်ကောဆိုအဲ့ဆိုင်ကောဆိုးတယ်ဗျာသိလားဘာလို့လဲဆိုတော့ဟိုအဲ့အကိုတို့အွယ်တွေပုံခံစားရတယ်ကျွန်တော်တို့အွယ်ကမသိသေးဘူးဘာလို့လဲကျွန်တော်တို့အွယ်မှာဘွဲယူဖို့ချိန်တွေအများကြီးရှိသေးတယ်ကျွန်တော်22ပဲရှိ22ပဲရှိဟုတ်တယ်22တတ်တော်မေးအဲ့လိုမျိုးရှိသေးရဆိုတော့ကျွန်တော်ကတိတ်ပြနေတာမရှိဘူးဒါပေမဲ့ကျွန်တော်အကိုအရွယ်ရောက်လာရင်ကျွန်တော်စဉ်းစားကြည့်ရပါတော့။ Okay ငါဘွဲမယူတော့ဘူးကွာ။ဘွဲမယူတော့ဘဲနဲ့ငါကကျန်တဲ့ portfolio ရအောင်တည်ဆောက်မယ်။ဆောင်းအောင်ကျန်တဲ့ကဖြစ်အောင်လုပ်မယ်ဆိုပြီး။ကိုကကိုကတော့ပြဿနာမရှိဘူးပြသလား။ဒါပေမဲ့အဲ့ဒီဟိုယူသလိုလိုကြောင်းသလိုလိုကောင်းနေပြသလား။အဲ့ကောင်နေသူတို့ပေးတယ်နဲ့လာတိုင်းလို့ရှိရင်ပြဿနာရှိတယ်။အာယုံနောက်တယ်ပြသလား။အဲ့တော့အဲ့ဒါကိုအကိုဘလိုမျိုးဟိုအကြံပေးကြတယ်ပေါ့နော်။ဘာလို့လဲဆိုတော့အဲ့ဟာကကျွန်တော်တို့အဲ့လိုရှေ့ကိုနည်းနည်းတွေးကြည့်လေးရှိတဲ့လူငယ်တွေမှာအခုဖြစ်နေပြဿနာဘာလို့ရမှာမသိတာအဲ့ဒါစကျွန်တော်ထင်တာပေါ့နော်ဒါကျွန်တော်လူငယ်အခုလည်းလူငယ်ပါလေကျွန်တော်ပုံငယ်တယ်ကြိုင်ငယ်နေကြကြိုင်ငယ်အဲ့လိုဆိုတော့သူတို့စိတ်ထဲမှာငါဘွဲယူပြီးတော့မှငါလှုပ်ချင်တာလှုပ်မယ်ဆိုလို့ရှင်ပို့ပြီးတော့ဟိုလုံးကြုံတယ်လို့ထင်တယ်စိတ် psychology အရာပေါ့နော်အဲ့ thinking ရှိမယ်လို့အဲ့ဟာနဲ့ပတ်သက်ပြီးအခုဘလိုမျိုးမြင်တယ်ဒါကြောင့်အကိုကပို့ပြီးတော့ဟိုကျွန်တော်ထပ်ပို့ပြီးတော့ experience တွေအများကြီးရှိရောမေးကြည့်တာကျွန်တော်မေးကြည့်အဲ့တော့ဟိုခုနကအကိုပြောတဲ့ဟာမှာဆိုလို့ရှိရင်အဲ့လိုအကိုဘွဲပြီးွားရဆိုမှအဲ့ဘွဲမတုံးဖြစ်ဘူးဆိုတာကဒါအကိုရဲ့ scenario တစ်ခုပဲပေါ့နော်ဟိုအကိုကြောင့်ဘွဲမယူရဘူးဆိုပြီးတော့လူငယ်တွေတော့မပြောချင်ဘူးဘာဖြစ်ဆိုဘွဲယူတာဘွဲရပြီးမှအလုပ်လုပ်ရမယ်အလုပ်မျိုးတွေလည်းရှိတယ်ဟိုမဆရာဝင်ဖြစ်ချင်ဘွဲတော့ရမယ်ဆရာဘွဲမရှိတဲ့ဆရာဝင်တော့ဘာသူမှသိလာမှာမဟုတ်ဘူးအဲ့လိုမျိုးပေါ့နော်အဲ့တော့ဘွဲနဲ့အဲ့လို training ပြီးမှအစီအပြင်မဲ့ဆိုတဲ့ professional ရှိတယ်အဲ့ဒါလုပ်ချင်လို့ရှိရင်သွားယူပေါ့နော်အကိုက business နဲ့ပြီးတယ်ဆိုပေမဲ့အဲ့တော့ကဘာလို့ business ကိုရွေးခဲ့ရလဲဆိုတော့
တခြားရွေးစရာမရှိလို့ဗောနော်မြန်မာပြည်မှာဗောမြန်မာပြည်မှာဟိုအခုစေချောင်းတွေဘိုင်းလည်းမသွားချင်ဘူးဗျာအင်ဂျင်နီယာဘိုင်းလည်းမလုပ်ချင်ဘူးကွာဟိုဒီဥပဒေလည်းစိတ်ဝင်စားဘူးကွာအဲ့တော့တက်စရာဘာရွေးစရာမရှိဘူးခြားနိုင်ငံမှာတော့ရွေးစရာမျိုးတော့ရှိတယ်ကွာဟို art တွေတော့ design တွေတော့ဘာလို့မျိုးရှိလဲမြန်မာပြည်မှာရွေးစရာမရှိဘူးဖြစ်တဲ့အတွက် business တက်လိုက်တာအဲ့တော့တက်တော့ကလည်းအဲ့လိုစိတ်ဝင်စားလာဆိုတော့โอเคโอ้เจ้าอ่ะတော့ကွာကိုတားအဲ့လိုခတ်တယ်ဆိုတော့အတော့မရှိဘူးចောင်းသွားတယ်ចောင်းစားတယ်နောက်ထောင်တယ် presentation ပါညာခေါင်းထဲမှာโอเคနေတယ်အဆင်ပြေနေဟိုစားတွေပါအရင်ကြက်တာလို့조사အဲ့လိုတည်းမဟုတ်ကွာ easy going နေပဲဖြစ်သွားတာပြီးွားတယ်ចောင်းပြီးွားရပွဲရပါတယ်ဒါပေမဲ့အဲ့ဒါကိုမသုံးဖြစ်ဘူးသူက bro ခုနမေးတယ်လို့မျိုးဟိုဒီဘွဲတာမရခင်ရင်ဒီအကိုခုလုပ်တဲ့ဟာရောလုပ်ဖြစ်မှာလားဆိုမေးတော့ဟိုကတော့လုပ်ဖြစ်မှာ my scenario မို့လို့ပေါ့နော်ကိုပါ့ကိုသိတယ်ပေါ့ဘာဖြစ်ဆိုတော့ဘွဲចောင်းတက်နေကလေးကွာចောင်းပြီးရင်ဒါလုပ်မယ်ဆိုစဉ်းစားမိတာကြောင်းပြီးရင်စိတ်ဝင်စားတဲ့အကြောင်းကိုဗီဒီယိုလေးလုပ်မယ်ဒါပဲဟိုကြောင်းကလည်းဗီဒီယိုဂရာဖီမတင်ပေးဘူးကိုယ့်ဘာကိုဗီဒီယိုဂရာဖီလှိမ့်လာပြီးကိုယ့်ဘာကိုလော့မှာပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်ခဲ့ရဖြစ်တဲ့အတွက်ဘွဲရသည်ဖြစ်စေမရသည်ဖြစ်စေအကိုတက်ကတော့ not a problem ဒါပေမဲ့ဘာလို့ဘွဲသွားတက်ခဲ့လဲလို့မေးကြမှာပဲဘာလို့တက်ခဲ့လဲဆိုတော့အိမ်ကတက်ခိုင်းလို့ပေါ့နော်ဆိုတော့ဒါကတော့ဟိုခုနပြောတဲ့အဲ့လိုမြန်မာပြည်မှာရှိတဲ့ဒီ pressure ဆိုတဲ့ဟာကဒီမိဘတွေနဲ့လည်းအဆိုင်မယ်ထင်တယ်မိဘတွေကငါသမီးကဘွဲပြီးမှဘွဲပြီးစေချင်တယ်သူတို့အနေနဲ့ကြတော့လေအဲ့လိုသူတို့ခက်ကြတဲ့ဟိုကဘွဲရပညာတတ်မှာပဲအလုပ်ရမယ်ပတ်စံရှာလို့ရမယ်ဆိုတော့ဒီအစွဲရရှိတယ်ပေါ့နော်ဒါပေမဲ့ဟိုအကိုရဲ့မိဘကတော့ဟိုတခုကောင်းတာပေါ့နော်သူတို့အရင် pressure တော့မပေးဘူးလေဘွဲရမယ်လို့မပြောဘူးဒါပေမဲ့ဟိုတိုက်တွန်းကြည့်တာပေါ့နော်ကြောင်းတက်ပါလားဘွဲလေယူပါလားကျွန်တော်အကိုစားဘွဲမယူဘူးစဉ်းစားမိတာဘွဲကောင်းတယ်မှမရှိဘူးဒါပေမဲ့ဟိုတခုရထားတော့လေကောင်းတယ်ပေါ့ကွာအဲ့တော့ဘွဲလေးတော့ရအောင်ယူထားဆိုပြီးတော့ပြောတော့โอเคဆိုပြီးတော့ဆက်ယူဖြစ်တာပေါ့နော်အဲ့တော့ဘရိုမေကောအနေနဲ့ဆိုလို့ချင်တော့မရှိလဲအကွာကိစ္စမရှိဘူးအကိုဘာမှအဲ့လိုမျိုးဟိုစိတ်သက်အဲ့လိုမျိုးထားလိုက်ပါတော့တခြားတဲ့ရောက်လာပြောခဲ့သည်ရှိတော့အဲ့လိုမျိုးမှဘာမှမဖြစ်ဘူးအဲ့လိုမျိုးအေးစေးပဲအဲ့လိုလည်းဘာမှမဖြစ်ဘူးအကိုဟိုအိမ်တော်ရှိတယ်ပေါ့နော်အကိုမိမနဲ့မင်္ဂလာဆောင်တော့ကလည်းမင်္ဂလာဆောင်မှာဘွဲမရေဘူးအဲ့တော့အဲ့တော့ကျွန်တော်အဲ့လူငယ်တွေကကျွန်တော်အဲ့လုံးဝအမကြိုက်ဘူးကျွန်တော်ဘွဲရရင်ကျွန်တော်ပြောထားပြီးသားအိမ်ကအဲ့ဘွဲတဲ့ပုံအိမ်မှာမချိဘူးလို့ကျွန်တော်ပြောထားပြီးသားလေဒါလားဟိုအဲ့ဒါလေအကိုတည်းကျွန်တော်ထင်တာပေါ့နော်ဒီအကြောင်းကနည်းနည်းဟိုကျွန်တော်တို့ပိတ်လိုက်မယ်ဆိုလို့ရှင်တော့မြန်မာပြည်ကမိဘတွေအများစုပေါ့နော်ဒါကျွန်တော်တို့လည်းဖြတ်သန်းခဲ့ရတော့သိတာပေါ့ဗျာဒီလားပတ်ဝန်းကျင်မှာလည်းမြင်နေရဆိုသူတို့အများစုရဲ့တခုတည်းသောအိမ်မှာကတာသမီးကိုဘွဲရအောင်အဲ့ဒါကဟိုဘုံသူတို့ရဲ့အိမ်မှာပေါ့နော်တူညီရဲ့အိမ်ဆိုတော့ဒီနိုင်ငံကမိဘတွေကြာအဲ့လိုမဟုတ်ဆက်ချင်းနဲ့ပြင်းနေတဲ့သူတို့ကငါတို့နှစ်ယောက်ကရီတိုင်ယာပြီးရင်ငါတို့ဘာမှမတော့ဘူးစဉ်းစားနေအဲ့လိုမျိုးလားတူတာတင်လားဖလော်ရီဒါမှာတော့ချိန်မဲ့ကိစ္စတွေတူတာစဉ်းစားတိုင်နေသူတို့လည်းများများမအားဘူးအဲ့ကိစ္စတိုင်နေအဲ့လိုမျိုးတွားတာနည်းနည်းဘွဲရတာများနှစ်ကိစ္စဒါပေမဲ့တခုရှိတယ်ဟိုငါတို့စနစ်ကိုလိုမျိုးအတန်း30မကျော်တခုသူတို့ limit တခုရှိတယ်20မကျော်ခင်အထိတော့ငါတို့ပြပြမယ်ဘယ်ဟာမှလည်းမှန်တယ်အဲ့ဟာနေကြော်သွားလို့ရှင်မြင်မြင်လုတ်ချင်တာဆိုမင်းအမေကမင်းအမိုက်ပဲတော့ကောက်ကောက်မင်းမိဆောင်အမိုက်ကောက်ကောက်ကတော့မိုက်ကောက်ကောက်အရန်ကြိုက်လို့ကောက်ချင်းနေဆိုလို့ချင်းဒါ professional ဖြစ်သွားပြီမိုက်ကောက်ဟုတ်တယ်ဒီမှာတကယ်ရှိရဲအဲ့လိုမျိုးကြီးဟုတ်တယ်အမိုက်ကတကယ် company တွေဖွင့်ပြီးတော့အကြီးကျယ်ကောက်တဲ့လူတွေရှိရဲဒါဥမာပြောပြတာပေါ့နော်ဟိုအဲ့ဆိုအဲ့ဒါကြောင့်မို့လည်းဖြစ်မယ်ထင်တယ်တရားတလားအဲ့ pressure ကြီးရနေပြီးတော့ season လာတဲ့ဟာနေပြီးတော့ပတ်ဝန်းကျင်ဆိုပြီးဖြစ်သွားတာဗျာဒီလားအဲ့ဟာနေပြီးတော့နော်အဲ့ကျွန်တော်ကအဲ့လိုထင်တာပဲအဲ့နေပြီးတော့လာတယ်ပေါ့နော်အဲ့ဟာကြီးကဆိုတော့ဟိုကျွန်တော်အရင်တော့တွေ့ thinking ကဘာလဲဆိုတော့ငါ anyway ဘွဲတကူတော့ရအောင်ရအောင်ဘာလို့လဲဆိုတော့တကယ်လို့မြန်ငါ့ကိုအဲ့လိုလာပြောသည်ရှိတော့ငါအရောင်ငါဘွဲရတာအမ်ချောင်းလဲဆိုပြန်ပြောလို့ရတယ်နော်အဲဒါပေမဲ့အဲ့လိုဒါပေမဲ့အဲ့ဒါမှားနေပဲတလားအဲ့ဒါတကယ်မှားဘာလို့လဲဆိုတော့ဟုတ်တယ်ဘာလို့လဲဆိုတော့ဒီကောင်းလေးကိုအဲ့လိုပြောဖို့တော့ကျွန်တော်အချိန်က3နှစ်လောက်ကျွန်တော်ရင်းရမယ်ပတ်စံနေအများကြီးရင်းရမယ်အဲ့ဘွဲကိုဟုတ်တယ်အမှန်ပဲအဲ့အချိန်နေမှာကျွန်တော်က YouTube ထိုင်ကြည့်နေ3နှစ် YouTube 3နှစ်ကြည့်ရင်တခုခုဖြစ်တယ်နော်ဖြစ်တာပါဆောင်းရင်ဖြစ်တယ်အဲ့ဒါတကယ်အကြီးကြီးကြီးရဲ့ကောင်းနေပဲတည်တာတည်တာဟုတ်ကြီးကြီးရဲ့သွားပြီးတော့ဟိုမှာလဲပတ်လို့ရတိုင်းထိုင်ကြည့်နေလို့ပဲတည်မယ်ဟုတ်တယ်မဟုတ် music video တွေထိုင်ပဲထိုင်ကြည့်နေတဲ့ကောင်းနေတော့မဟုတ်အဲ့ဒါအဲ့လိုပြောချင်တာမဟုတ်ပါဒါပေမဲ့မတူဘူးဗျာတည်လားဒါကြီးကိုအကြီးကြီးကြီးနေတဲ့ကောင်းနေဟိုလိုမျိုး entertainment အရာထိုင်ကြည့်နေတဲ့ကောင်းနေမတူဘူးဗျာဟုတ်တယ်ဟုတ်တယ်ဟုတ်ဆို YouTube ကလည်း tool တစ်ခုပဲလေသူကဟိုဘယ်လိုပြောမလဲ YouTube ကလည်းသူရဲ့ YouTube company အနေနဲ့ကြည့်မယ်ဆိုရင်သူရဲ့ goal ကတစ်ခုပဲရှိတယ် watch or watch time ကို maximize လုပ်မှာအဲ့တော့ဟိုအဲ့လိုအရင်မခွင့်ပဲနဲ့ဆက်ကြည့်ချင်အောင်လုပ်မှာဒါပေမဲ့ကိုရီးယားလည်းအဲ့ဒီထဲမှာမှ YouTube ထဲမှာအဲ့လို entertainment နဲ့ရှိတယ် education နဲ့ရှိတယ်ဆိုတော့အဲ့ education ဘိုင်းကိုကိုဘယ်လိုမျိုးလိုက်ပြီးရှာမလဲဆိုတာကိုကို discipline နဲ့လို့တာပေါ့နော်ဟို self study မှာလည်း self discipline ကအရေးကြီးတယ်
ကိုကမထိုင်းရလို့ရှိရင်အဲ့လိုပဲဟိုပောက်ခရရေမီးမစေထိုင်ကြည့်နေတော့အလကားအချိန်ကုန်သွားတာပဲဒါပေမဲ့အကိုကမီးမစေမကြည့်ဘူးလားဆိုတော့မဟုတ်ကြည့်တယ်ဟာကြရင်အခုဆိုလို့ရှိရင်ဟိုဟာမနေ့ကပဲပါတယ် Dota ပွဲဟို React Master ပြီးသွားတယ်အဲ့တော့အလိုက်လည်းထိုင်ကြည့်နေရပဲဆိုတော့အလိုက်လည်း Recap တွေကြည့်တယ်အပြော Entertainment နဲ့နေနဲ့လည်း YouTube ကိုတုံးတယ်ဒါပေမဲ့ဟိုအမြဲတမ်းလည်းအဲ့ဒီဟို Education Channel တွေလည်းတော်တော်ကြည့်ပြီးတော့ပညာအသက်သက်တွေအမြဲလေ့လာနေတယ်ကျွန်တော်လည်းကြည်ပါတယ်ခါကျရင်ဟိုပါလေဘတ်ဒေးပါလေဟိုပါလေဖေးတဲ့ဟာလေတင်မလားရီရရဟာအဲ့ထိုင်ကြည့်အဲ့ဘာမှရင်းမြတ်ဖတ်မရဘူးဒါပေမဲ့တနားရီလောက်ကြာအောင်ကြည့်ရင်လည်းကြည့်ပလိုက်တယ်အဲ့ဆိုတော့အဲ့အကိုကျွန်တော်အဲ့လေအကိုပေါ့နော်ဒီကျွန်တော်စိတ်ဝင်စားရဲ့ဖေးရဗျာကျွန်တော်ဖြစ်ချင်တာဘောပဲငိုင်တော့ဟိုသတင်းတော့လို့ဖြစ်နေဟိုကျွန်တော်ဖြစ်ချင်တာကအခုလောဆယ်ဟိုရီမန်းရက်ဆိုလို့ကျွန်တော်အဲ့လိုမျိုးဖီမိတ်စနီမတိုဂရဖာပေါ့ဗျာတင်မလားအများကြီးမှာဆိုလို့ကျွန်တော်ကိုဆိုင်းအောင်ထုံးလို့လို့မျိုးဟိုဖြစ်ချင်တယ်ပေါ့နော်ဟိုဆိုတော့အကိုကလည်းဒီလောကပဲဆိုတော့ကျွန်တော်အကိုကိုမေးချင်တာကြီးရှိရပါတော့ဘာလဲဆိုတော့ကျွန်တော်အခုဗျာစောက်ပြန်သိမ်းလိုက်တော့ကျွန်တော်အခု filmmaking ကိုကျွန်တော်ကတွားမဲ့လမ်းကြောင်းကိုကျွန်တော်တက်နေအခု college မှာပေါ့နော်ဆိုတော့အဲ့ဟာကဘာလဲဆိုတော့ video arts and technology ဆိုတာ associate degree ပေါ့ကျွန်တော်နှစ်နှစ်တက်ရမယ်တက်ပြီးသွားရင် credit 60တက်ပြီးသွားရင်ကျွန်တော်အဲ့ရပြီးသွားရင်ကျွန်တော်က NYU တို့ဘာလို့ပြောင်းလို့ရပြီအဲဆိုတော့အဲ့လိုမျိုးဆိုတော့filmmaking ဆိုတာကျွန်တော်နားလေ art အနုပညာပဲပေါ့နော်အနုပညာဆိုတော့အနုပညာစာသင်အနုပညာလမ်းကြောင်းသွားမယ်ဆိုရင်အနုပညာဆိုတာစာသင်ရတာစာမသင်မဲနဲ့အနုပညာလုပ်လို့ရဆိုတော့ကျွန်တော်လိုမျိုးအချိန်နဲ့အများကြီးကုန်ခံပတ်စံနဲ့အများကြီးကုန်ခံပြီးတော့အနုပညာကိုစာအနေနဲ့သင်ရင်ဟော waste ဖြစ်နိုင်တာ okay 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 good question good question အကိုတီးတလောက်လောက်ဖြည့်ပြပါတော့ဆရာကြီးလည်းမဟုတ်ဆိုတော့အရေးတော့ဟို recommendation မပြောတတ်ဘူးအကို line ကကြတော့အကိုတီးပြကင်မရာနဲ့ပတ်သက်တဲ့များဟာအကိုလုံးက YouTube တော့မဟုတ် YouTuber ကလုပ်တဲ့ course ဟိုပတ်သက်ပြီးဝယ်တဲ့ course ပေါ့အဲ့ဒါတွေကိုအဲ့အနေပဲတီးတာဟိုဘယ်လိုပြောမလဲအဲ့လို college တွေပါတွားပြီးတော့အဲ့လို proper training တွေပါတယ်မလုပ်ဘူး workshop တွေပါတွားတတ်တာလည်းမရှိဘူးအဲ့တော့အဲ့လားတော့မပြောတတ်ဘူးဒါပေမဲ့အခုထိကတော့YouTube ကနေကြည့်ပြီးတော့လေးလာတဲ့မြတ်ကိုရိုက်နိုင်တဲ့မြတ်ဟာလေအကုန်လုံးတော့အဲ့လိုရိုက်ကြည့်တယ်ပေါ့လေနော်အဲ့လိုကိုလည်းချင်းချင်းတော့အဲ့လို cinematography line ထဲမှာပဲအဲ့လို cinematographer တယောက်ဖြစ်ဖြစ် director တယောက်ဖြစ်ဖြစ်အဲ့လိုမျိုးထီတော့သွားချင်တဲ့စံနာတော့ရှိတယ်ပေါ့နော်ဒါပေမဲ့ဟိုဘယ်လိုပြောလို့မျိုးအဲ့လို art ကအဲ့လိုဟိုကျောင်းကနေ university တို့မှာသွားသင်ရတာပြေမလား practically ကိုပေါ့ကိုလေးလာလားပြေမလားဆိုတဲ့ဟာမှာအခုထားတော့ဟို bro ခုသွားတက်နေတဲ့နေရာတော့ແຕ່ bro ຈောင်းတော့အကိုမသိဘူးဗောနະဒါပေမဲ့ US က US ကဟိုအခု movie industry မှာ US ကတော်တော်ကြီးကောင်းနေတဲ့ဟာပဲလေအဲ့တော့အဲ့ရ technique တွေတိမယ်ပြီးတော့အဲ့ရ connection တွေရမယ်ဆိုလို့ရှိရင်တော့ကျောင်းသွားတာ good တယ်လို့ပြောရမှာပဲတန်တယ်လို့ပြောရမှာဟို NY New York by film school တို့ဘာလို့သွားရမှာဆိုလို့ရှိရင် really good လေနော်ဒါပေမဲ့ဟိုအဲ့လားသွားမှအဲ့တော့ cinematographer ဖြစ်မှလာတော့လည်းမဟုတ်ပြန်ဘူးပေါ့နော်။ဟောကိုကကိုလည်းလေးလာတော့ရပါဘူး။ဒါပေမဲ့အခု YouTube မှာလုံးဝကျွတ်ထနေတဲ့ဘဲကြီးတွေရှိတယ်ကွာ။အခုမှအသက်20လောက်နဲ့ကဘာတွေပတ်ပြီးတော့လုံးဝကျွတ်ထအောင်မှ Sam Coder တော့ပါဆိုကြည့်ကြည့်ဗျာ။ Sam Coder ဆိုဘာဘဲကနေပွဲပြီးတော့လဲ။ကိုထက်မပြီးလာဘူး။သူကသူ YouTube မှာကြည့်ဟို scale share မှာကြည့်ဟိုကြည့် DG နဲ့ကိုကောက်ချလာ။ဒါပေမဲ့အခုဆိုရင်ဟို travel video ထဲမှာဟို top 1လောက်ပဲ။တကယ်ကျွတ်နေတဲ့ဘဲကြီးပဲဗျာ။ဆိုတော့ကိုကကိုလေးလာခြင်းနဲ့ရတယ်။အကွာကျတော့အဲ့ကိုကကိုလေးလာတဲ့ path ကိုရွေးလိုက်တဲ့သဘောမျိုးဖြစ်သွားတာ။ဟုတ်တော့နိုင်ငံခြားမှာသွားပြီးတော့လေးလာရမယ်ဆိုလို့ရှိရင်နိုင်ငံခြားသွားရဲ့အချင်းပတ်စံလည်းအများကြီးကုန်တယ်အချင်းလည်းအဲ့လိုမျိုးဟိုကြောင်းဆိုလို့ရှိရင်ဟွာလို့ပဲချင်းပဲချင်းတော်တော်တက်နေရတော့3နှစ်5နှစ်အဲ့လိုမျိုးကုန်မဲ့အစားဟွာတော့ YouTube မှာပဲရှားတလောက်အကုန်ကြည့်တယ်ပြီးတော့မြန်မာပြည်မှာနေလည်းကြည့်လို့ရတယ်ကွာ YouTube ကဘာမှမပေးရဘူးဟို Wi-Fi ရှိရင် free ကြည့်လို့ရတယ်တော့ဆိုတော့အန်နီနဲ့လည်းလေးလာလို့ရတယ်ပေါ့နောက်ခုလုံးလေးလာတော့ကောင်းပါတယ်ဟုတ်ဆိုတော့ဘာမှတော့အဲ့ဒါလူပေါ်မှာမူတည်မှာပေါ့နော်အဲ့ဒါကြတော့လည်းနော်ကျောင်းသားတက်တယ်ဆိုတာပညာကြီးပဲတင်တဲ့သူရဲ့ connection ဆိုတာလည်းရှိသေးတာ။အဲ့ဒါမမြင်နိုင်တဲ့အကြောင်းတရားတွေအဲ့ဒါကြာ။နောက်ကအရေးကြီးတာ။ဟုတ်တယ်။အဲ့ကျွန်တော်အကိုပြောနေတယ်တော့နားလည်လိုက်တာတခုပါပေါ့နော်။အခုထိဆိုလို့ချင်းဒီ subset နဲ့ပတ်သက်လို့ပေါ့နော်။ကျွန်တော်က subset တွေကိုအကြီးကျယ်လုပ်လို့ရတယ်။ဒါပေမဲ့ဟိုလာမဲ့ pressure ကြီးရှိတယ်။ကျွန်တော်နိုင်ငံမှာဒါကျွန်တော်နားလည်လိုက်တဲ့အခုထိပေါ့နော်။အဲ့ pressure တွေကိုကျွန်တော်ဘယ်လိုကောင်တာပြန်လုပ်မလဲဆိုတော့အကိုပြောသလို portfolio တိဆောက်ပေါ့။portfolio အကိုပြောတဲ့သဘောတရားပဲဟုတ်တယ်မလားဟုတ်တယ်ကို scale ပြလိုက် scale ပြမဲ့ platform တွေအများကြီးပဲပြလိုက်လို့ရှင်ပါဇက်ပေးပါ pressure ဟုတ်တယ်အဲဆိုအဲဒါဆိုရင်ကျွန်တော် subset လေးဒါအကျိုးကျေးဇူးတစ်ခုလို့ပြောလို့ရ
Bro ခုနပြောလို့မျိုးဟိုဟိုတုံးနှစ်လောက်ကြောင်းသွားတက်ပြီးတော့ဘွဲရပြီးတော့မှဟိုတက်မလားတကောင်းလာပြီးတော့လာဟောင်လို့ရှိရင်ဟဲ့အောင်ငါဘွဲရဟာဆိုတဲ့ဟာလေးပြောဖို့အတွက်ကိုတုံးနှစ်လောက်ရှင်းရမယ်ဟုတ်လားအများကြီးဟုတ်တယ်ဟိုလည်းစိတ်ဝင်စားတောင်းနဲ့ချီပြီးရှင်းရမယ်အစားဟို portfolio လောက်ဟာလို့ရှိရင်လေ portfolio strong ဖြစ်လို့ရှိရင်အခုကတော့အခုကတော့ပြချာလေးအများကြီးပဲကွာအခုတော့ထားပါတော့အခုကဘသူမှလာပြီးတော့ဘွဲရလို့လားဒါပေါ်ရိုက်တာလို့ဘသူမှလာမမင်းဘူးလေမင်းဘူးလေဘွဲနဲ့မှမဆိုင်တာဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်မင်းလို့လည်းမရဘူးအဲ့အဲ့လိုမျိုးပဲလေဆိုတော့ကိုလိုက်နဲ့ကိုတော့လိုတာဒါပေမဲ့ဆရာဝင်လို့ချင်ရင်တော့ဘွဲတော့လိုတာပေါ့ဆရာဝင်တော့အဲ့လိုမျိုးပေါ့ပထမတစ်ယောက်ကိုဆရာဝင်ဒီကို portfolio ရှိတယ်လို့ပါလို့အမောစေးကူဘူးတယ်လို့ပါလို့အဲ့ရစားကိုဘာလဲဝဆရာကူတာ300ပဲသိတယ်လို့ပါဆိုးကွာနော်စားတယ်နော်ရေအဲ့ဟိုဘွဲရပြီးတော့လေ10ယောက်က9ယောက်9ယောက်တည်ရလူတွေရှိတာပဲဒါပေမဲ့အဲ့ဒါတော့ကျွန်တော်တခြားကိစ္စပါ။ဒါပြည့်ပြောလို့မရတဲ့အကြောင်းတရားကြီး။အလေးစားတယ်။စားစား။ဆိုပြီးတော့ဘာရှိအောင်လဲ။အကိုဘာဟိုဖြစ်နေလဲ။ပါရေးရရအများကြီးပဲကျွန်တော်ရေးရရအများကြီးဟုတ်တယ်ရေးရရအများကြီးပဲဟိုတစ်ခုထပ်ပေးချင်တာပေါ့နော်ဟို bro အဲ့လို online မှာလေးလာတယ်ပေါ့အကိုဆိုတော့ရှင်လည်းအရင်လေးလာခုနပြောတော့2020ခရဲဟိုကအကို video တွေအများကြီးကြည့်တယ်ပေါ့ဒါမဲ့ဟိုဘာဖြစ်လာလဲဆိုတော့အဲ့လိုကြည့်တာများတော့ဟိုကြည့်တဲ့အကျင့်ပဲဟိုနားထောင်တဲ့အကျင့်ကတော့ကွတ်သွားတယ်ကွာဒါမဲ့နားထောင်ပြီးဘာနားထောင်လိုက်မယ်မသိတော့မိွာရရှိတတ်တယ်ဟဲ့ဟိုထားရ 2H ဘိုင်းနဲ့ကြည်တာလည်းရှိတော့ပြီးရင်နားထောင်ပြီး podcast တစ်ခုတော့နားထောင်လိုက်တယ်နားထောင်ပြီးတော့မှရလိုက်တာတစ်ခုနှစ်ခုတော့ပဲကြည်ရတနိုင်လောက်ကြည်ရတယ်ဆိုတော့အဲ့လိုမျိုးဖြစ်ဘူးလားပေါ့နော် bro အဲ့တော့အဲ့လိုမျိုးမဖြစ်အောင်ဘယ်လိုမျိုးလုပ်တဲ့လဲပေါ့ bro က podcast တွေဘိုင်းနားထောင်ပြီးရင်ဘယ်လိုမျိုးတရားဒီ information တွေမှတ်မိအောင်ဘယ်လိုလုပ်လဲပေါ့ကျွန်တော်နားထောင်လို့ရှင်ဗျာကျွန်တော်နားထောင်လားထားလိုက်ပါတော့ကျွန်တော်အနားယူရတဲ့ချိန်နားအောင်နေမထားတော့ဟိုဟိုဆူရှီလေးနေတော့ထပြီးတော့မှတ်လို့မရဘူးလीနှုတ်တယ်သွားမှတ်လို့မရဘူးဒါပေမဲ့လုတ်တယ်အဲ့ဒါတော့မှရအောင်လုပ်တယ်ကျွန်တော်ထားလိုက်တော့ကျွန်တော်အဲဟိုမျောလိုက်တယ်ဗျာသူ့ idea ထဲမှာမျောပြီးတော့ကျွန်တော်ထပ်ခနဲ့သဘောပေါက်သွားတဲ့ဟာတစ်ခုဆိုလို့ရှင်အဲ့ concept တစ်ခုကျွန်တော်အတူဆုံးစာရင်းနဲ့ရှောက်ကြည့်ရတယ်အကိုနဲ့ကျွန်တော်နဲ့ဟိုဟိုဗာလဲ idea ရေး share လीအဲအဲ့လိုမျိုးကျွန်တော် doc ထဲမှာရေးကြရလေ idea အဲ့လိုမျိုးဆိုတော့ကျွန်တော်အဲ့အ idea ကျွန်တော်အဲ့ podcast စာရင်းထဲမှာရှောက်ကြည့်ထားတဲ့ဟာတွေဗျာတစားတစားပေါ့နော်ဆိုအဲ့ဒါကိုကျွန်တော်ပြန်ဖတ်လို့ရှင်နားလေတယ်ဆိုလို့ရှင်အဲ့ဒါကိုအဲ့အတူတည်းပြန်ရအောင်ပါဗျာဆိုတော့အဲ့ဟာအဲ့လိုမျိုးနားဟိုနားထောင်တာကျွန်တော်ကဟိုအဲ့လိုမျိုးချရေးမှကျွန်တော်မှတ်မိတယ်မဟုတ်ကျွန်တော်လုံးဝဘာမှမှတ်မိတော့ဖြစ်ဘူးတယ်ကျွန်တော်လည်းခဏခဏဖြစ်ဘူးလေကျွန်တော်နားထောင်လိုက်လည်းဟုတ်တယ်ဟာစိတ်ထဲမှာငါပြန်ပြောရင်တို့ဆိုပြီးအားလုံးက offline အဆင်ပြေတယ်ဗီဒီယိုတစ်ပုဒ်စာလောက်ကိုရတယ်ဒါပေမဲ့ပြန်လဲနောက်နေ့ကျတော့မေ့ပါဘယ်နဲ့ပြန်ပြောလို့ပြောမှာမလဲဟိုတနေ့ကလည်းအကုန်နဲ့ကျွန်တော်လည်းဘာပြောမလဲဆိုတော့ကျွန်တော်ပြောရတယ်ဗျာအခုဒီနေ့မှနဲ့ကျွန်တော်မနက်မိုးလေးနဲ့ကျွန်တော် laptop ဖွင့်ပြီးအခုထိုင်ဆောင်နေတဲ့အချိန်ကျတော့ဘာမှခေါင်းထဲမှာ blank တီးဆိုပြီးတော့ဟို monitor မှာအဲ့လိုကြီးသွားနေတယ်တဲ့လားဒီအဲ့လိုကြီးသွားနေတယ်အဲ့လိုပြီးတော့မှအခုနဲ့ကျွန်တော်ခုနကမှနည်းနည်းဟိုစာလေးပါလေးရေးလိုက်ပြီးတော့ကျွန်တော်စဉ်းစားကြတော့မှတုန်းတော့ပြန်ပေါ်လာအဲ့လိုပြန်ထွက်လာတာအဲ့လိုမျိုးဟုတ်တယ်ဟုတ်တယ်ဆိုတော့ကျွန်တော်ကအဲ့လိုမျိုးဟိုရေးမှတ်တာအခုလည်းအဲ့လိုအဲ့ point ပြောချင်တာပေါ့ဟိုဟိုဘာဖြစ်လို့ self study လုပ်လို့ရှိရင်အဲ့လိုမျိုးကြောင်းသွားသလိုမဟုတ်ဗျာကြောင်းသွားလို့ရှိရင်ဘာဖြစ်လို့ဆရာတွေရှိတယ်ပြီးတော့ဆရာတွေကပေးမယ် presentation slide တွေရှိမယ် notes တွေရှိမယ်စာအုပ်တွေရှိမယ်ဆိုတော့ဟောပြီးလို့ရှိရင်စာအုပ်တွေယူရတယ်စာဝေးပွဲတွေပိုင်းစစ်မယ်ဆိုလို့ရှိရင်အဲ့ဒါတွေကတက်မလားကိုရီးယားရေးနေရတော့ဒါပေမဲ့ self study လုပ်တော့အကိုဆိုရင်ကိုယ့်ဘာကိုလုပ်တဲ့ချိန်မှာပထမစတော့လုပ်ချင်တော့အဲ့လိုပေါ့အရင်ကြည့်များပြီးတော့တရားမမှတ်မိတာလည်းအများကြီးပဲချိန်နေတဲ့ကုန်ဝိုင်းလို့ပြောမှာပေါ့နော်တနည်းလောက်နမျောစရာချို့ချို့အဲ့တော့ကြီးပြီးတော့ပါပြီးတော့ပါတကယ်တည်းပြန်တဲ့အတုံးချောင်းမေ့ပြီးတော့မှအဲ့ဒီ self study လုပ်တဲ့နီးကိုအရင် YouTube မှာပြန်ကြည့်ရတယ် how to self study တော့ပြီးတော့အဲ့မှာကြည့်နေမှာအဓိကကြတော့အဲ့ဒီအဲ့လိုချရှည်ရတာပေါ့နော်ဟိုလက်နဲ့အဲ့လိုစာရွက်နဲ့ဖြစ်ဖြစ်သို့မဟုတ်ခုနောက်ပိုင်းတော့ကိုအဲ့လိုဟို iPad မှာချရည်ရလို့ဒါမှမဟုတ်ဟို Samsung အဲ့ဒီဟို Note Pen လေးပါတဲ့ဟာအဲ့မှာချအဲ့လိုချရည်တဲ့ဟာမှလာလေခေါင်းထဲမှာမှတ်မိပါတယ်ခေါင်းကလူကဘလောက်ပဲညာကောင်းတယ်ပြောဘလောက်ပဲចောင်းစာတွေဆောင်ရမ်းတော်နေဘာမှမမှတ်မိဘူးသလားပြီးလို့ရှင်လေတကယ်တော့အဲ့လိုချမရင်းလိုက်ရင်လုံးဝမမှတ်မိတာ brain ဟာမကောင်းအဲ့တော့ချရေးဖြစ်တယ်ဟိုလေချရေးမှမမှတ်မိလေအခုဆိုတော့အခုဒီဆိုလို့ရှင်ကကျွန်တော်တို့ဒါ podcast ရဲ့ဒါဟိုကောင်းတဲ့အချက်တစ်ခုပဲကျွန်တော်တို့နှစ်ယောက်စကားပြောတာပုံမှန်လဲပြောရင်ပြောမှာပဲကျွန်တော်ထားလိုက်ပါတော့ဒီမှာတွေ့ရင်လည်းပြေးတယ်ပြောရင်ပြောဒါပေမဲ့အဲ့ဒါတွေက public မရဘူးပေါ့နော်
ဟုတ်ဘာတပဲမရဘူးကျွန်တော်နှစ်ယောက် celebrity ကိုပြောရမှာမဟုတ်အဲ့လိုမျိုးပြောရမှာမဟုတ်အဲ့လိုပြောရမှာမဟုတ်ဟုတ်သိမလားအဲ့ဒါကိုလာနာထားမှာ physically နားထောင်နေတူတွေဆိုလို့ရှိရင်ကျွန်တော်နဲ့တူ live တွေ့ဖြစ်တယ်ဗျာအခုဆိုလို့ရှိရင်ဒါကျွန်တော်တို့ပြောနေတာတွေကိုကျွန်တော်နဲ့ကြည့်နေတဲ့တူတွေက live တွေ့ခြင်းမှာပါဗျာဒီလားဆိုတော့အဲ့ကြရင်တို့လည်းပြောစရာစကားတွေပေါ်လာမှာပဲဆိုတော့ပြောစရာစကားတွေအများကြီးပေါ်လာရင်မလုပ်လို့ရလဲဆိုတော့အဲ့လိုကျွန်တော်တို့မျိုး podcast တွေပေါ့ကောင်းပါဗျာဟုတ်တယ် podcast တွေများတယ်မှမဟုတ်ဘူးဟုတ်တယ်တူမှလည်းမဟုတ်ဘူးတို့ဘာပြောတို့ဘာတွေးနေတယ်ဆိုတော့ကျွန်တော်လည်းမသိဘူးကျွန်တော်တို့ဘာတွေးနေလဲဆိုတာလေတို့ရတာတိပါပြီဗောနော်မြန်မာပြည်မှာလေမြန်မာပြည်မှာ vlogger ဖြစ်ချင်တာတွေကများကြတယ်နောက်ပိုင်းကျွန်တော်အခု page မှာဆိုလို့ရှင်လာမေးကြဗောနော် vlog ရိုက်ချင်တော့ဘယ်လို setup ပါညာခွေးကဒါမဲ့အဲ vlogger တွေထပ်စားလို့ရှင်အဲ့လို podcaster တွေပိုများတဲ့လို့ထင်တယ်အခုဖြစ်မှာเนาะအများကြီးပြောစရာဖြစ်သွားပြီဒါတွေကဟုတ်တယ် podcast တွေပဲနားထောင်ကြတာ vlog တွေမကြည့်ချင်တော့ဟုတ်တယ်ဟုတ်တယ်လို့ပါပြီးကျွန်တော်နေတိုင်းနေကြရင်ဟုတ်ဆိုအကကနာကိုပြောရတာဟာပြန်ပြီးတော့ဟိုဟိုခုတ်လို့ရလို့ရှင်အကကနာပြောလေနည်းနည်းတိလေနည်းနည်းပြန် share ရှင်းနေဗျာအကတကယ်အဲ့မှတ်သက်ကိုတုံးခဲ့ရပါတော့ဆိုတော့ကြေတနာကကျွန်တော်အဲ့လိုလုပ်ခဲ့ဘူးလေဟိုထားလိုက်ပါတော့အကတို့ဗီဒီယိုကြီးကြည့်ပြီးွားလို့ရှင်ကျွန်တော် live လုပ်လိုက်လို့ပဲထားလိုက်ပါတော့အဲ့လိုမျိုးကျွန်တော်မြင်ကြည့်ကြမယ်ဆိုလို့ရှင်ကျွန်တော်ကအကကျွန်တော်ထားလိုက်ပါတော့အကဒီ podcast ကြီးလိုက်တယ်ဟာလုပ်မယ်ချမယ်ဆွဲမယ်ဆိုပြီးတော့ Gavlog channel တခုထောင်းလိုက်တယ်ဆွဲနေဘာဖြစ်လဲဆိုတော့နားလည်မှုပြောင်းနေရဗျာတလားကျွန်တော်ရှိမှာလူတယောက်ကိုနားလည်ပေးတဲ့ဟာလေအဲ့ဒါမရှိဘူး0ကြီးအဲ့ကြီးอ่ะတိလားအဲ့ positivity ကနေလာတာဗျာတိလားကျွန်တော်အမြင်မှာအဲ့ positivity က0ပြင်မှာပြီမှာကျွန်တော်ရှင်သန်တဲ့ industry မှာအဲ့တော့ဘာဖြစ်လဲဆိုတော့ဟိုကျွန်တော်တစ်ပို့တိတဲ့ကောင်ဝင်ပြီးတော့ပြောတဲ့နေရာမှာဟဲ့ပြောတဲ့နေရာမှာကျွန်တော်ကနှစ်မျိုးပြောလို့ရတယ်ထားလိုက်ပါတော့တကယ် improve ဖြစ်စေချင်လို့ရှင်ပြောလို့ရနေရရှိကျွန်တော်အများကြီးလုပ်ခဲ့ဘူးရဲ့လိုမျိုးကျွန်တော်အများကြီးလုပ်ခဲ့ဘူးရဲ့တကယ်တကယ်ချင်းအရင်ချာကြီးမှားနေတခုမှားနေ messenger ပြောတာတော့၎င်းတခုခုသူ့နားဝင်ပြောရင်ဒီအများကြီးရှိတယ်သူ improve ဖြစ်စေချင်လို့ရှင်မဟုတ်ဘူးဒီကောင်ရိုက်ချခြင်းတယ်ဆိုလို့ရှင်ရရပဲအဲ့ဒါဒီမှာအဲ့တော့ရိုက်ချတာများတယ်ကျွန်တော်ရဲ့အတွေ့အကြုံရကျွန်တော်ကား review လုပ်ခဲ့တယ်မှားခဲ့တယ်အများကြီးပဲဆိုတော့ဘာလဲဆိုတော့အဲ့ဒါယောက်ျားလေးတွေကြောင်းလဲဆိုင်မလားမသိကားတော့ကတော့ယောက်ျားလေးတွေကြီးပဲ right ဆိုတော့သူတို့ရဲ့ကျွန်တော်တခါပြောဘူးပါလေအောက်ထုတ်ကြီးဆောင်မျိုးလေအင်ကြီးကကြီးနေယောက်ျားရင်မလားလို့ရုပ်ပြက်တယ်လို့ထားပါအဲ့ဒါမပြောချင်ဆိုတော့အဲ့လိုမျိုးဆိုဖြစ်တဲ့ကြကျွန်တော်ကအဲ့လောကမှာကျွန်တော်ဆရာကြီးသွားလုံးမိတယ်ဗျာအကိုရဲ့ကျွန်တော်ပြဖြစ်ကြတယ်အဲ့မှာကျွန်တော်ကျုံးခံတော့ထားပါတော့အဲ့လိုမှားတဲ့ဟာကိုကောင်းကောင်းမွန်ပြောရင်ကျွန်တော်လည်းနားဝင်တဲ့ကောင်မျိုးတဲမှာပါပါတယ်ဒီမှာအဲ့တော့အဲ့လိုလှုပ်လိုက်လို့ရှင်မဖြစ်မလဲဆိုတော့ကျွန်တော်ဆိုရဲ product တခုထွက်လာမယ် industry ရဲ့မှာတိလားကျဲချင်းပြီးမှသင်းဆိုတော့ကဘဲဆိုတော့မှရိုက်မချဘူးလीအဲ့ကြောင့်ကျဲချင်းပြီးမှဖြစ်လာအဲ့ကျွန်တော်ကအဲ့လိုမြင်တာဗောနော်တိမလားရိုက်ချရင်ရိုက်ချလို့ရပါပဲဒါပေမဲ့ဘာလို့မရိုက်ချပဲねအာရှာတို့လူလူမျိုးတွေကသူနဲ့ဝင်ဆိုတယ်ဘာလို့သူထက်ကျန်တဲ့ကောင်တွေသူနဲ့ဝင်ဆိုတယ် Chris Brown တို့ဘာလို့သူနဲ့တွဲဆိုတယ်ဒါအားလုံး positivity ကနေလာဒီကောင်အကြောင်း Chris Brown ကဗျာကျဲချင်းပြီးမှဆက်ဖြစ်လာခြင်းမတိလားဘူးဒီကောင်အတန်နားထောင်တယ်ဒီကောင်ဖြစ်မလားမဖြစ်မလားဟုတ်တယ်မလားဟုတ်တယ်မလားဆိုတော့အဲ့ဒါအကိုတို့ကောင်းကောင်းသိတယ်အကိုတို့လူမျိုးတွေကောင်းကောင်းသိတယ်ကျွန်တော်ကောင်းတဲ့ creator လောကရဲ့ဝင်လာဒီကောင်ပါကောင်းလဲဆိုသိတယ်ဒီအဲ့မှာအဲ့လိုမျိုးဆိုတော့အဲ့လိုသဘောတရားအရဆိုတော့အဲ့ဟာကိုကျွန်တော်တို့ဘယ်လိုမျိုးကြော်လွှားရမလဲဒါတွေပေါ့ကျွန်တော်အခုတိလာတွေတခုရှိရဗျာအဲ့ဟာတွေကိုကျွန်တော် perspective ရတိလာတွေကျွန်တော်ပြန် share လိုက်တဲ့အချိန်မှာကျွန်တော်အောက်ကနေပြီးတော့ဝင်ဆဲရတယ်အောင်မြင်တဲ့တောင်ခံရတယ်ဆိုတော့အဲ့ကြမ်းမှတိရဗျာတဲ့လားအောင်မြင်တာမဟုတ်သေးဘူးဒါတော့မှစွန်းတော့ view ဆိုရဲ live ကဖြတ်သွားတယ်တော့အကြောင်းရှိတယ်တိတာမခံနိုင်ဘူးသူတို့အဲ့ဒါလေအဲ့လိုဖြစ်ဘူးရဲ့လူတွေပဲတိတာ viral ဖြစ်ဘူးရဲ့လူတွေပဲတိတာကျွန်တော်တို့အခု vlog မှာဆိုလို့ရှင်ဗျာအဆင့်နေတက်မှတ်လို့ရတယ်ကျွန်တော် 100k out ထိရ positivity လေးအမနေဝင်ကြည့်နိုင်ပြောစရာကြီးဒါအပြောစရာကောင်းလိုက်တာ mic တယ်အဲ့နေရာလေးရပိုးချင်လိုက်တာအဲ 100k ကြော်လာလို့ရှင်နှစ်ယောက်လောက်ပါလာအောင်အဲ့မင်းကမြန်မာနိုင်ငံမှာနေပြီးတော့ဟိုမှာကျွန်တော်ကလည်းတကောင်ဘန်းလိုက်တာနိုင်ငံခြား US or New York ဒေါ်လာတွေကျွန်တော်တို့လားအဲ့ကဲဒီဆောင်မရှိပါဘူးသူ့အမြင်မှာဒေါ်လာချင်းချင်းနေမှာပေါ့ဗျာကျွန်တော်ကထားလိုက်ပါအဲ့အဲ့လိုမျိုးဆိုတော့ပြီးွားလို့ရှင် 300k ထက်ကျော်ွားလို့ရှင်အဲ့မှာကျုံးပြီဝင်အဖွဲလိုက်ကြီးအုပ်စက်ရောက်လာအဲ့အဲ့မှာ900လောက်ရောက်လာပဲထားပါတော့အဲ့1 million နာကတ်သွားတယ်သွားပြီအဲ့တော့စွန်းတော့ view ကဘယ်လောက် million ဖြစ်သွားပြီဘယ်လောက်တော့တွက်ကြည့်လို့ရတယ်ဆိုတော့အဲ့ဒီပြဿနာကတက်နေတယ်ဗျာကျွန်တော်မြင်တဲ့အမြင်မှာဆိုတော့ဒါဘယ်မှာရိုက်ခက်လဲဆိုတော့အကောင့်ကြီးဝိုင်းဘာမှဖြစ်တော့ဆလေးရဆဖာရဖြစ်တယ်သူဖာရဖြစ်ပုံဖြစ်နေရလူမြင်ကတ်တဲ့ပုံမဟုတ်ဘဲနဲ့အကောင့်ကြီးသွားရဆိုလို့ရှင်အဆင်ပြေတယ်မဟုတ်ဘဲနဲ့ဟို
ဂျင်းစော့ရဲ့ဟို2ယောက်ပြမျိုးဆိုလို့ရှင်သူတို့စတက်လာတဲ့ပုံစံကဟိုမမှန်ကျွန်တော်အမြင်မှာဆိုအဲ့လိုမျိုးမှာသူတို့ခံစားနေရတယ်ကျွန်တော်မသိဘူး positivity ဆိုတာအဲ့သူတို့ comment တွေတော့ကြည့်ကြည့်မှာရှိတော့မရှိอือရှားလို့တော့မရအောင် definition တော့ပြောက်အဲ့လိုမျိုးဆိုတော့အဲ့ဟာကိုကျွန်တော်အကောင့်သေးလေးနဲ့အနေနဲ့ကျွန်တော်ပြောမယ်ဆိုလို့ကျွန်တော်စလုပ်မယ်သူအနေနဲ့ဒါဆိုကျွန်တော်အခု podcast ဆိုလို့ကျန်တာကျွန်တော်ဒီကနေပြန်အစည်းအဝေးကနေပြန်ဆန်းကျွန်တော်အကောင့်သေးပဲ podcast ဆိုတော့ကမှာဆိုလို့ရှင်ဟုတ်မလားအဲ့လိုမျိုးဆိုလို့ရှင်ဓာရီကိုလာတဲ့ဟာတွေကိုဘလို့စိတ်ထားပြီးတော့အကို့တုံးကဖြတ်တန်းခဲ့တယ်ဗျာအဲကျွန်တော်သိချင်တာအဲအရင်နဲ့သိချင်တာဘာလို့လဲဆိုတော့ဟိုအဲ့လိုမျိုးအကို့ရှိရနေပြီးတော့ positive vibe အများကြီးရခဲ့တယ်အဲ့လိုမျိုးဆိုခက်ရှားရှားရဲ့မျိုးပြီးမှရှိပါတယ်အများကြီးပဲ positive vibe ပေးတဲ့လူတွေအဲ့လိုမျိုးအကို့ page မှာတော့အဲ့ double water ချင်းတယောက် page မှာတော့ကိုစားခဲ့တော့ကလည်းအဲ့လိုအကိုအဲ့ industry တက်ပါတော့ share တဲ့လူကတိတ်မရှိတယ်ဗျာအရှိမကိုရှိမအဲ့လိုရှိတယ်တယောက်နှစ်ယောက်ပေါ့အဲ့လိုပဲရှိတယ်ဆိုတော့အဲကိုလောက်တော့ကတော့အဲ့လိုဘာမှတော့အရင် negative တွေတိတ်မတွေ့ဘူး maybe အိုက်ခက်တော့ကလည်းအိုက်ခက်တော့အိုက် vibe ပေါ့ဗျာအဲ့လိုပဲဖြစ်မှာပေါ့အဲ့ဒါဟုတ်တယ်အရင်ခက်တော့အဲ့တော့ maybe ဟို lucky ဖြစ်သွားတယ် lucky ဖြစ်သွားတယ်ဖြစ်မှာပေါ့နော်နည်းနည်းစောသွားတော့အဲ့ဒါလေးကြောသွားတယ်အဲ့တချို့ချင်တော့ရှိပါတယ်ဗျာအဲ့လိုလာပြောတဲ့လူတွေတော့ရှိတယ်ပေါ့နော်တော့မဟုတ်အဲ့လိုတဲမပြောရင်တော့အဲ့လိုအနောက်ကနေတွေဝိုက်ပြီးတော့ပြောရတဲ့လူတွေလည်းရှိတာပေါ့နော်ဒီကလေးတွေကပါလဲဆရာကြီးလားပါညာပေါ့အဲ့လိုမျိုးတွေတော့ရှိတာပဲအဲ့ဒါရတော့တတ်တယ်ဟိုရှိတဲ့ပြောတဲ့လူကတော့ပြောမှာပဲပေါ့နော်ဒီကမျက်စိမိတ်ပြီးတော့ကိုယ့်အကူလုံးစားရှိကြပါဆက်လို့အဓိကတော့ကိုကဟိုဘယ်လိုပြောမလဲ goal တစ်ခုတော့လောက်ထားလဲကွာဒီကိုယ့်ဘက်ကို goal တစ်ခုတတ်မှတ်ထားတယ်အဲ့ဒါဘယ်လိုလဲဆိုတော့ဟိုကိုတိတဲ့ knowledge တွေဒီကင်မရာဆိုလို့ရှိရင်ကင်မရာနဲ့ပတ်သက်တဲ့ knowledge တွေ photo video အဲ့ knowledge တွေအားလုံးကိုကိုယ့်ဘက်ကို library တစ်ခုစောင့်မယ်လို့တတ်မှတ်လိုက်တယ် video library တစ်ခုစောင့်မယ်ဘယ်သူတို့မှမဟုတ်ဘူးကိုယ့်အတွက်ပဲကိုပါကိုမေ့သားမှဆိုလို့ကိုမေ့သားမှဆိုလို့ကိုယ့်ကိုစောင့်နေရ shutter speed ကဘာလဲ iso ကဘာလဲကိုမေ့မှပြန်ကြည့်လိုက်ရတဲ့ပုံမျိုးဒါပေမဲ့ကိုကတော့မေ့ချင်အကြောင်းမရှိဘူးလေဒါပဲလုပ်နေရတော့ဒါပေမဲ့အဲ့လိုမျိုးအနေနဲ့စောင့်တယ်ဆိုတော့လိုနေတဲ့အကွက်ဟအနေနဲ့ဟာလေးတွေကိုပါလွတ်လိုက်လာပဲဥပမာရှာတာအကြောင်းပြောခွဲဆိုလို့ရှိရင်ထပ်တော့မပြောတော့ဘူးเนาะအဲအဲ့လိုမျိုးဟို full curriculum တစ်ခုလုံးဖြစ်အောင်ဘာဆောက်ရမလဲဆိုတာကိုလိုတဲ့ topic တွေအကုန်လုံးပြောမယ်ကွာသူကတော့ base ကနေ negative ပြော positive ပြော I don't care positive အတွက်လိုတဲ့လူပြီး daily library က free ပဲဟို charge မလုပ်အဲ့တော့ free library တစ်ခုဆောက်ထားမယ်လူတွေဝင်ကြည့်ချင်ကြည့်မကြည့်ချင်လည်းနေရှာရတူ not my problem အဲရရလူလူယူရှင်ရလူယူအဲ့တဘောမျိုးနဲ့လောက်တာဆိုတော့အဲ့တော့အလားတွေလောက်လာတော့အခုဘာပြောအခုတိတိလောက် share တာလဲအခု၄၅နှစ်လောက်ရှိပြီဆိုတော့ဗီဒီယိုလည်းများပြီပေါ့နော်အဲ့တော့ဒီအားကြောင့်ဓာတ်ပုံအကြောင်းနေပြောတာတော့ဟုတ်ပြီဒါပေမဲ့အခုတခြားအဲ့ဒီအချိန်မှာလေ့လာရတဲ့ idea တွေရှိတယ်ဥပမာအခုနောက်ပိုင်းကျတော့ science အကြောင်းနေရှိတယ် finance အကြောင်းနေ tech အကြောင်းနေအဲ့လိုမျိုးဟာတွေပေါ့နော်ပြီး philosophy အကြောင်းနေလေ့လာဖြစ်တယ် podcast တွေကြည့်တာ哦ဆိုတော့အဲ့ဒီအကြောင်းနေကိုကြတော့အဲ့ဒီအကြောင်းနေလည်း library လေးစောက်ချင်တယ်ဒါပေမဲ့ finance ဆို finance အကြောင်းနေတန်းစီပြီးစောက်ချင်တယ်ဆိုတော့အဲ့ဒါအကြောင်းအခုဒီလို the view finder ဆိုပြီးတော့ page တစ်ခုထပ်ဖွင့်ပြီးတော့အခုတော့ရေ podcast မှာလည်းကိုကအခုမှအစပဲရှိသေးတယ်။အတတတလားနလားပဲရှိသေးတယ်။ကလေးလေးပဲ။ငယ်လေးတော့ဟိုတမျိုးတော့ပြန်ဖြစ်တယ်တလားအဲ့လိုဟို mindset ကလေအခုမှ explore everything new ပါတဲ့မလား။ဟိုဟာလေးလေးနည်းနည်းဆန်းကြည့်တယ်။ဒီရေးနည်းနည်းဆန်းကြည့်အဲ့လိုဖြစ်နေ။ဟိုမှကျတော့ပြောစရာတည်းကုံနေပြီးတော့ဒါတွေပဲထပ်တလို့ဖြစ်နေမှလည်းစိုးတယ်။ဘာကိုတည်းရတဲ့ဟို proper train တွေအဲ့လိုအကြီးတွေသွားဟားတယ်မဟုတ်ဆိုတော့ကိုတိတလောက်ပဲအကုန် share တယ်။ပြီးတော့တင်တယ်လဲ run တယ်ဆိုတော့အဲ့မှာပြောစရာတည်းကုံနေပြီပြောစရာမရှိတော့ဘူး။အဲ့တော့ဒီချာနောက်တစ်ခုထပ်ပြောချင်တယ်ပေါ့နော်အဓိကတော့အဲ့လိုပဲကိုယ့်ဘက်ကို mental library စောင့်နေရလို့ပဲတတ်မှတ်ထားတယ်အဲခုနကကျွန်တော်အကိုအဲ့လိုပြောလိုက်တယ်မယ်ကျွန်တော်လည်း surprise ဆိုတော့ဘာလဲဆိုတော့အဲကျွန်တော်သိထားတဲ့ knowledge တွေကအဲဆက်ဟွာပေါ့အများကြီးပြောလို့ရှင် million ဟွာဗျာဒီနော်တိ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 ဆိုပြီးဆိုတော့အဲ့လိုသဘောမျိုးကိုကျွန်တော်လည်းအရင်တုန်းကအဲ့အကိုပြောတဲ့ solution ပေါ့နော်အဲ့လိုမျိုးဖြည့်ရှင်းခဲ့ဘူးလေပါလဲဆိုတော့ကျွန်တော်ဗီဒီယိုနေတိုင်းလုပ်တယ်အရင်တော့အရင်တော့အခုတော့မမှန်တော့ပါဘူးကျွန်တော်မလုပ်နိုင်တော့ဘူးပါလို့ဆိုတော့80အချိန်ပိုင်းလောက်ထိရမှန်တယ်ဆိုတော့အဲ့မှာဘာဖြစ်လဲဆိုတော့တချို့အချိန်တွေမှာကျွန်တော်တနေ့ဗျာစူချီသွားလိုက်တယ်ပြန်လာတယ်အဲ့ဒါဆိုတဲ့အကြောင်းမှာဗီဒီယိုဘာမှ sorry no sorry လာလာဆိုတော့အဲ့လိုမျိုးဟိုဖြစ်တဲ့အချိန်မှာအဲ့လို negative comment လာတာပဲသိလားဗီဒီယိုရပြင်းစရာကြီးလို့ပါအဲ့လိုမျိုးသိမလားသူတို့မျောမှန်းထားတာနဲ့မကညီမဖြစ်မှာပေါ့ဗျာဒီလားသူတို့ expectation နဲ့လွဲနေလို့ဖြစ်မှာပေါ့ဟိုတချို့ကြတော့သူတို့တည်ရဲ့သူတို့ definition နဲ့ vlog ကဒါမဟုတ်ဘူးဖြစ်မှာပေါ့ဆိုတော့ကျွန်တော် definition နဲ့ क्वे နေဆိုတော့လာပြောရင်ကျွန်တော်စဉ်းစားလိုက်ရသလားဟာမျိုးလို့ပြောချင်တာပြောပေါ့နော်ဟိုငါဒါငါ့ရဲ့အမှတ်တရဟို
library ပေါ့အခုပြောသလိုပြောအခုစကားယူတော့အခုက knowledge library ကျွန်တော်ကြအမှတ်တရဓာကြီးကိုငါအမှတ်တရအခုကျွန်တော်လွန်ခဲ့ရှေ့ဟို1 2လို့3လို့ပြန်ချင်းကျွန်တော်ရုပ်ပိမ့်မင်းလေးအခုဖောလာအခုဘာကြီးဆွစားပြီးဘီယာလေးတောက်ပြီးအဲ့လိုဖောလာအဲ့လိုမျိုးဆိုဒါဓာကြီးကပြောင်းသွားအရင်ပြောင်းသွားရတယ်လားအဲ့အဲ့ဝင်ကြရဒါ3000လောက်ကြီးရင်ပို့ပါဗျအဲ့ဒီစကားကိုကျွန်တော်ဘယ်သူကြီးရရလဲဆိုတော့ casing night session ကြီးက casing night session podcast ကိုမှအဲ့လိုပြောဘူးလေဟို तू နေ့တိုင်းကိုအမှတ်တမ်းတင်ခဲ့တာသူ့ရဲ့ time machine လို့သူကအဲ့လိုစကားမျိုးပြောသုံးသွားတာပေါ့နော်သူ तू အရှိကို2015ရဲ့ benefit date ကိုသူပြန်သွားတယ်သူကနေ့တိုင်းလုံးဝနေ့တိုင်းတင်တာဆိုတော့အဲ့ date ကိုသူပြန်သွားလို့ရတယ်သူတို့တခါရတဲ့သူ့မိသားစုသူတို့လင်မယားနှစ်ယောက်အဲ့ဒီသူတို့ wedding video လာပါပြန်ကြည့်ကြမှာသူတို့ညာတော့ငိုတယ်ပေါ့နော်သူတို့အရန်ငယ်သေးတယ်အဲ့ video ထဲမှာအဲ့တို့အဲ့လိုပြောခဲ့ဆိုတော့အဲ့ဟာကိုကျွန်တော် feedback ပါအဲ့ဟာအဲ့မှာမီးပွင့်သွားအဲ့အဲ့ဟာအဲ့ယုံကြည်ခြင်းနဲ့ကျွန်တော်ဆက်ဒိုးတယ်ပေါ့နော်ဒိုးပြစ်သွားဆိုတော့အခုအခုရှိရတဲ့ confirmation နောက်တစ်ခုရပို့သေးကြပါဘူးအဲ့ဒီမှာတကောက်တွေးနေတော့မှန်လားမှန်လားသိချာမသိဘူးဗျာအခုအခုလည်းတို့ဆိုတော့ဒါ negative ဟို vibe ဒါပေးတဲ့ကောင်တွေအကောင်းဆုံးဖြည့်ရှင်းတဲ့နည်းတော့ကျွန်တော်ထင်တယ်အဲ့မော့တချို့တွေကလည်း negative vibe ပေးတယ်ဆိုတာက maybe တို့ကလည်းအဲ့လိုပို့တိုးတက်စေချင်လို့criticism ပေးတဲ့လို့ပဲတတ်ဖတ်ပေါ့နော်ချိုးဟာတွေကတော့တကယ်ရှိပါတယ်ဝေဘန်နဲ့လူရှိတကယ်ကိုကောင်းတဲ့လူရှိဟုတ်တယ် messenger မှာချိုးလေးလာပြောတယ်တကယ်ရှိတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါတော့ကောင်းတယ်ဒါပေမဲ့ချိုးတွေကကျတော့အဲ့လိုဟို fake account တွေ save ပဲဆိုတဲ့တလိုင်းရရှိတယ်ကွာအဲ့ဒါကျတော့ဟုတ်တယ်အဲ့လိုကောင်းတွေကရှိတယ်အဲ့ဒါတွေကမတက်နိုင်ဘူးဟို internet က open source ဆိုတော့အကုန်လုံးလွတ်ချင်တာလုပ်လို့ရတယ်အဲ့ဒါတော့ဟုတ်တယ်ဖြစ်မှာအဲ့လိုမျိုး so ဟိုအဲ့ podcast တွေနားထောင်နေတဲ့အဲ့လိုမျိုး deep talk ပြောတဲ့ဟိုကာချာတခုကိုရလာဟိုခံစားမိလာတယ်ပေါ့ဗျာအဲ့အဲ့ဒါအခုကျွန်တော်တို့အများကြီးမှာလည်းရှိရရှိပါတယ်အဲ့လိုမျိုးဆိုတော့တချို့ကြတော့လည်းမျိုးစုံပေါ့နော်တို့ podcast မှာလည်းအခုတို့လားအခုဘယ်လိုမျိုးထင်လဲတော့မသိဘူးအဲ့လိုကျွန်တော်တို့တခုခုအဲ့လိုမျိုးဟို knowledge sharing ပြောတာနဲ့ deep talk ပြောတာအဲ့လိုမျိုးကျောင်းကြီးကတကယ်စကားပြောတာနဲ့ဘယ်ဟာပို့ပြီးတော့မိုက်လဲအဲ့ဘောဘီမဲ့လာဘယ်လိုမျိုးပါ ਉਹ ပြောရလဲတိတ်နားမလဲအောင်းထားပါတော့ဗျာဟိုတချို့ကြာပေါ့ကတ်လောက်ချင်တယ်လောက်ချင်တဲ့လူတယောက်နေနေဆိုသူကဘယ်ဟာစားလို့မသိလို့ချင်သူက knowledge sharing နေနေလို့မျိုးဖြစ်သွားတယ်ဗျာနှစ်ယောက်စကားထိုင်ပြောပြမယ်ဒီလားဟုတ်ဟိုကျွန်တော်တန်နေလို့ပြောမဟုတ်တော့အဲ့ဒါကျွန်တော်ဒါမဲ့နားထောင်ဦးတယ်ကျွန်တော်ကောင်းကောင်းနားထောင်ဦးတယ်အဲ့တော့ကြောင့်ဟိုတကယ် conversation လို့ရီရီမောမောနဲ့အေးအေးဆေးဆေးထိုင်ပြောတဲ့ဟာမျိုးတွေ vibe ရအောင်ဘယ်လိုတွင်းရအောင်အဲ့တော့ကိုလည်းမသိဘူးဟုတ်ကဲ့ဆိုအခုမှကိုလည်း podcast ကိုစတာအရင် video တွေကလည်း bro နဲ့တူတူပါဗျ bro လည်းအဲ့လိုပဲ computer ရှင်းမှာထိုင်ပြီးတော့ mic လေးတစ်လုံးနဲ့ပြောနေတဲ့သဘောမျိုးပေါ့အဲ့လိုမျိုးပြောရတဲ့ဒါကိုလည်းအဲ့လိုပဲစတာပဲအဲ့ podcast ကအဲ့လိုမျိုးစတာကြတော့ knowledge sharing လို့ပဲသွားတာပေါ့နော်အဲ့ဒါကျတော့ script တွေရှိတာပေါ့နော်ဘာ script တွေရှိတာပါဗျဘာပြတာဒါကြတော့ကျွန်တော်အလွတ်ကြီးတယ်နော်ကျွန်တော်ဒါကြတော့အလွတ်ကြီးတယ်အခုရှင်းထားတဲ့လေးကတော့အကြမ်းမြင့်ရေးထားတယ်အင်း topic လေးငါးခုလောက်ပဲရှိတာ channel ဟာအရင်အလွတ်ကြီးတယ်ပြောတော့အဲ့ဒါတော့အဲ့လိုပြောရင်းနဲ့လည်းထွက်လာတဲ့ idea တွေကလည်းပို့ပြီး dynamic ဖြစ်တယ်လို့ထည့်တယ်ပေါ့နော်ပြီးအဲ့လိုအာသာလေး reaction ဒါဟုတ်လို့ပါ reaction ဟုတ်တယ်ကျွန်တော်ကနှစ်ခုလောက်ဖြုံလိုက်တယ်အစတော့ဟုတ်ပါကျွန်တော် timing နေနေအဲ့ဒါကျွန်တော်ပြောလိုက်တဲ့အချိန်မှာအဲ့လိုမျိုး reaction တွေပျောက်သွားအဲ့ reaction တွေကမိုက်တာပြတ်လားအဲ့ reaction ဟုတ်တယ် spoiler ဖြစ်သွားတယ်အခုအဲ့ reaction ပြန်ယူလို့မရတော့ဟုတ်တယ်အခုဘာဟိုဖြစ်ရှင်နေလေဘယ်ချောင်းလဲဆိုတာဖြစ်ရှင်နေလေဆိုတော့အခုပြောနေရတော့48မိနစ်လောက်ရှိပြီပေါ့နော်48မိနစ်ရှိเออဘလိုအခု podcast ကိုတော့ဘလို bro ကဘလိုမျိုးစဉ်းစားထားလဲဒီဟာကိုအဲ့လိုတပတ်တစ်ခါလိုမျိုးသွားမလားနောက်ပတ်တစ်ခါသွားမလားဘလိုမျိုးသွားချင်လဲပြီးတော့ဘာအကြောင်းနဲ့ topic တွေပြောချင်လဲပြီးတော့ podcast ဆိုရင်နာမည်လေးလည်းပေးရမှာထင်တယ်နာမည်ပေးရမှာဟုတ်တယ်ကျွန်တော်အစီအစဉ်နာမည်လေးရောပေးရမှာပေါ့နော်အဲ့လေးကိုအော်ကျွန်တော်ပြောချင်ပါတယ်ကျွန်တော်အဲ့လိုမျိုးဟိုအကိုလည်းအခုပြောချင်တယ်ကျွန်တော်လည်းစကားပြောချင်တယ်ကျွန်တော်စကားပြောရတာဝါနာပါလေးနှစ်ယောက်တွေ့ရပါတော့စကားပြောဝါနာချင်များဆိုအဲ့ဒီစာအလိုအလိုကြီးအဲ့လိုတော့ကြီးအဲ့လိုမျိုးရှိတယ်ဆိုတော့အဲ့ကျွန်တော်စဉ်းစားနေတာဗျာဒါအမှန်တမ်းပြောရအောင်ကျွန်တော်တို့အနေနဲ့အကြံလေးပါလေးပေးပါအောင်ကျွန်တော်တို့အဲ့လိုမျိုးဟိုဘာ topic တွေနားထောင်နေလဲအစားပေါ့နော်ကျွန်တော်တကယ်နားထောင်ပါမယ်တကယ်နားထောင်မှာဆိုတော့တကယ်ကျွန်တော်တို့သိတဲ့လောက်တော့အဲ့ topic နဲ့ပတ်သက်လို့ပြောစရာတွေပေါ်လာရင်ကျွန်တော်တို့ပြောကြည့်မယ်ပြောချင်တယ်အဲ့ပြီးတော့အဲ့လိုမျိုးနာမည်လေးလည်းကျွန်တော်တို့ပေးကျွန်တော်စဉ်းစားနေတော့လေအကြံလေးပေးပါအောင်ကျွန်တော်တို့ဟုတ်တယ်ဆိုတော့ကျွန်တော်ကတော့ပြောချင်တယ်အကိုပြောအကိုအဆင်ပြေဆိုလို့ချင်းကျွန်တော်တို့ပတ်တိုင်းမဟုတ်ရင်တော့ကျွန်တော်အားစင်အားသလိုပေါ့အဲ့ပေါ့ဟိုဘရိုပြောသလိုမျိုးပဲဟိုဗာလဲအကိုလည်းအဲ့လို idea ရလို့ရှိရင်နှုတ်ထဲမှာ
ချရထားတာလည်းရှိတယ်ဟိုတလုံးဒီတလုံးပေါ့ဟိုနည်းနည်းဒီနည်းအဲ့လိုမျိုးစုထားတဲ့ဟာတွေဆိုအများကြီးပဲဆိုတော့ဟိုဘရိုနဲ့အဲ့လိုမျိုး topic တွေ overlap ရှိတဲ့ဟာဆိုလို့ရှိရင်အဲ့လိုမျိုးပြောကြမယ်လေအဲ့လိုဟိုဟိုတပတ်တစ်ခေါက်လောက်ပြောနိုင်မှာဆိုလို့ရှိရင်တော့အဆင်ပြေမှထင်တယ်ဟိုကြည့်တဲ့လူတွေနဲ့လည်းအမြဲ anticipate လုပ်လို့နေလို့ရတယ်ပေါ့နော်အဓိကတော့၄ချောင်းပါပဲ၄ချောင်းသိရင်အဆင်ပြေ၄ချောင်းလေးတောင်မသိရင်ပါလေကိုမင်းသားကိုတော့တွေ့ရမတွေ့ဘူးလေကြောက်လိုက်တယ်ကျွန်တော်အဲ့တော့တက်တယ်ခုခေါ်တော့ကြည့်တော့လေတော်သေးတယ်ဟာလေငါလည်းလေးချောင်းသိနေတယ်ပြောနေတယ်တော်သေးတယ်ငါလည်းတွေ့လို့တော်လေးချောင်းမသိရင်မတွေ့ဘူးဆိုလို့လေအခုဘာလဲမလဲမသိဘူးဒီကိုမင်းသားကိုပြောက်တယ်ဆက်ခတ်တယ်ဆိုတော့ okay အဆိုလို့ချင်းအခုမပြောရသေးရရှိတယ်ဘာလဲဆိုတော့ကျွန်တော်တို့ဟာလေ podcast ဖြစ်ဖြစ် audio book ဖြစ်ဖြစ် documentary ဖြစ်ဖြစ်အခုအကြံလေးဟာနည်းနည်းဟာလေ recommendation ဒီလောက်ပါကျွန်တော်ကလည်းပြောပြပါလိမ့်အာဟုတ်တယ်ဟိုဘရိုပြောတဲ့တဲမှာအဲဒီဂျိုရိုဂန်ဟာလည်းအခုကြည့်တယ်ဂျိုရိုဂန်ဆိုအခုဆိုတော့ဟို episode 1000ကျော်နေပြီနော်1000ကျော်နေပြီမဟုတ်ပါဘူးပြောတာ live ကြီးနော်ဟုတ်တယ်အဲ့ကြီးနေချက်တာနော်အေးရအဲကျွန်တော်မဟုတ်ပါဘူးပြောရင်တော့အဆင်မပြေလာဘူးပြတယ်လားအိတ်ချင်လာတယ်ဟုတ်လားတန်းပြီးရလေဒါဘရိုဟိုညရောမှာ week at league ဖြစ်လား league league ဟုတ်လားတခြားစီးဟဲ့ကျန်တယ်ไทม์มาเลยอ่ะกูมาเลยอ่ะตัวจริงดีมาตะชาเสกดีมาสุ TH เลยไปตัดมาท่าให้ဥမာท่าได้ป่าวไฮบริดตอกลงไม่อ่ะตะชาเสกมาตัวจริงมาอกုံยงล่ะฮัลโหลเต็นล่ะแชร์เต็นล่ะดีมาอินดิกาโดซัตติบาโดไฮบริดโดอะไรမျိုးซွဲล่ะกูจริงมาเลยฉี่เข้าได้มั้ยอินดิกาโดซัตติบาโดฉี่ไม่ติดอ่ะอะแล้วดีเทลน้ําไม่เลยเออลีเกผิดแล้วพี่ anyway หัวจูโรแกจูโรลีลั้นจังอะไรမျိုးฉี่ลีลั้นจังฉี่เนี่ยตัวเราจูโรแกนကြည့်อ่ะจูโรแกนတို့တိရလေတိတ်မကြအသေးဘူးသူ1100လောက်1200အဲ့လောက်ရောက်နေမှာအဲ့အဲ့လောက်တော်တော်ကြီးအဲ့နေတော်တော်ကျန်တယ်ဦးကြည့်တော့จูโรแกนကြည့်တယ်အာပြီးတော့ Lex Frame Method တယောက်ရှိတယ်တိလားအမသိဘူး Lex Frame Method ဘယ်ကြည့်အဲ့ကျွန်တော်ပုံမြင်တော့တိမယ်နည်းတချို့သူက background ကြည့်တယ်ကျွန်တော်နည်းမယ်မသိဘူးနည်းနည်းပိတ်ပိတ်နဲ့ background အမဲပဲအမဲတိုင်းကိစ္စကလည်းတိရလားစပွဲရှိတယ်ကိစ္စကလည်းမလုပ်ဘူးသေးဘူးစပွဲအမဟုတ်ဘူးစပွဲအချိန်နဲ့ပဲတည်တာကိုကျွန်တော်နည်းနည်းမသိတော့အဲ့ပဲစပွဲအချိန်နဲ့ဒီဘက်ထိုင်မှတယောက်ဒီဘက်ထိုင်မှတယောက်ထိုင်တာလေ This guy is relentless လာမသိအဲ့ဗီဒီယို KC ကိုပြောထားတဲ့ဟာဆောင်းအခါတော့ရေးလဲမိုက်တယ်အဲ့ပဲအဲ့အဲ့လိုမျိုးဟုတ်အပြပြီးတော့Let's rate match ကြီးတယ်ပြီးတော့ flagrant လည်းကြီးတယ်ဘယ်လိုပြောလဲ flagrant အဲ့ Andrew Show ဆိုကြိုက်တယ်သူရဲ့အဲ့လို stand up comedy ပဲကြီးတယ်အဲ့ stand up comedy ဆိုတော့မြန်မာပြည်မှာ stand up comedy မရှိဘူးနော်အေးဟုတ်တယ်ဗျာတလားဒီကြောင့်လေဒီကြောင့်ပြောဒီကြောင့်လည်းပြောရမှာခဏမိုက်တယ်တလား52မိနစ်52မိနစ်တော့ဖြစ်နေပြောရပြောတော်တော်ပြောကျင်တော့နေတာအိုက်ကာချာဟုတ်တယ်ကို bro အဲ့မှာ stand up comedy အဲ့လို stand up comedy club တွေပဲတော်တော်ကြည့်ဘူးလားတော်ဖြစ်လားမဟုတ်ကျွန်တော်စီစီတယ်ကျွန်တော်အရင် brown နေလို့ကိုလိုရတယ်ကျွန်တော်ကြောင်းလားကလေးပေးတာအင်းလားကလေးပေးတာကျွန်တော်မှလေးတော်ရုံးကန်တော်တော်လေးရုံးကန်ရပါတယ်ညာလားကြီးရကြီးရကိုဥမာထားပြော Ellie Wong Ellie Wong ဆိုလို့ရှိရင်200လောက်ကနေစ200လောက်ရှိမယ်ဒါပေမဲ့အဲ့တယောက်ကတော့ဖြုတ်တယ်တော်တော်အဲ့တယောက်ကတည့်ရမလား beef တည်းရလीအမသိဘူး beef တည်းရကောင်းပါလေနင်းသမီးမသိဘူး understand come so အဲ့ကာချာဟုတ်တယ်တော်တော်အရင်တော့ကတော့လေကျွန်တော်အဲ့ဟာနဲ့ဆင်တူတာများပြီမှလေးရှိရကိုအကိုအဲ့ဘလို့ခေါ်ရလဲမသိဘူးဟိုပါဠိလိုနည်းနေဗျာမဟုတ်တယောက်တည်းပြောတဲ့ဟာအရင်တော့ကာချာမှာရှိတယ်ကွန်းအုပ်တွေပါဆွန်းအုပ်မဟုတ် sorry ကွန်းဟွာတွေပါနေထိုင်ပြီးတော့ပြောတဲ့အဲ့ဒီ exact တပင်တော့ကမှာအဲ့ဒီအသေးစားရှိကျွန်တော်နာမည်ပြောတတ်လို့ဗျာတလားအဲ့တော့ခေါ်တဲ့ဟာရှိတယ်တယောက်တည်းပြောတယ်ဒါပေမဲ့ standard comedian လို့မဟုတ်ဘူးသူကလည်းရည်ရွယ်ချက်တွေပြောတာပဲဒါပေမဲ့သူကကြတော့အဲ့သူ့တိမ်တစ်ခုရှိတယ်အရင်တော့ကကျွန်တော်တို့ပြောလို့ရှင်အဲ့ဟို comedy ကလည်းကျွန်တော်တို့အရင်တော့ဆိုလို့ရှင်ဗျာဟိုတချင်းနေပါလေပေါက်ချင်းပေါက်တယ်ဆိုတာကအငိမ့်နေရနေလားလေအငိမ့်နေရနေပြီးတော့ဟာဟုတ်တယ်မလားသူတို့လုပ်ဆိုလိုက်တဲ့တချင်းနေကဟုတ်ဟိုဒါပြောလို့ရရတယ် marketing tools တခုလိုပဲတို့ကဆိုတော့အနေနဲ့တို့တချင်းလောက်ဆိုပြီးဆိုတော့ကံကောင်းပြီပဲများသောဖြင့်ရဲသေးတချင်းတွေဆိုများတယ်ရဲသေးတချင်းတွေဆိုတော့များတယ်အဲပြီးတော့ဟိုဆန်းဆန်းခန့်တဲ့တချင်းဆိုအဲ့ဟာကြီးကလေပျောက်သွားတယ်ပြတဲ့လားလူရှင်တော်တွေလည်းကောင်းကောင်းမွန်မွန်လည်းဟို appreciate လုံးမခံရတာလည်းပါတယ်ပြတဲ့လားအဲ့ဒါလေအဲ့ဒါကြောင့်လေပြောရရင်တော့နောက်တဲ့ topic မှာကျွန်တော်ဆက်ပြောရမယ်ရှင်အဲ့ဒါလေဆက်ပြောမယ်အဲ့ဒါ expand ထက်လောက်ဟုတ်ဘာလို့ဆိုတော့အေးဗျအများကြီးပဲကျွန်တော်မြန်မာကားအရင်ကြည့်တော့အဲ့အပိုင်းအောင်တော့ကျွန်တော်ကျွမ်းတယ်အေးအေးပဲကျွမ်းတယ်ဟုတ်လားဆိုတာ next episode ပေါ့အဲဟာဒီအဲ့လိုမျိုး stand up comedian တွေကနေလည်းအများကြီးရတဲ့အရာရှိအောင်နော်အခု recommend လုပ်တဲ့ stand up comedian တွေဘာရှိလဲနိုင်ငံခြား
အကိုစနေကောမဒီအဲ့ဒီအန်ဒရူးရှိုးစ်ကိုကြည့်တယ်။နောက်ပြီးတော့အခုဟိုအာချီချီမေးနေဘေးဟိုအဖိုးကြီးကွာအခုတော့မဆုံးဘူး။ဘဝနဲ့လား။တော့ဟုတ်လောကဝကြီးအဆုံးလိုက်အာတင်းနေတယ်ဘယ်လိုခေါ်လဲအဖိုးကြီးဖိုးကြီးနာမည်မေးနေတယ်။နာမည်ချီချီနေမထောက်ဘူးကွာ။အဲ့ဘယ်နေသားပါတော့အာဆက်တက်ကော်မတီမှာအန်လိုရှိုးစ်ကြည့်တယ်။အော်ပြီးတော့ဘရိုဟိုကဘိုဘန်နမ်ဆိုတဲ့တယောက်တည်လား။ဟွန်းဘရိုကြည့်ကြည့်အဲ့ကောင်ရဲ့စတန်ဒတ်ကော်မတီကလေ။သူကအာပါပါတယ်။သူကပေါ်ဖော်မန့်တွေပါပါတယ်။အဘိုဘန်နမ်အဲဘီလင်းဘိုဘန်ဘလူးဘောင်းအာဒီမှာရေးလို့ရတော့မရှိလို့ရရေးပြလိုက်။ဘိုဘန်နမ်ကွာ။ BOBO BURNHAM တခါရရဆိုကျွန်တော်ကြည့်နေသူတွေပဲတခါရရလို့ရအဲအဲ့ဘေးရဟုတ်တနေ့မှတခါတော့လာတာဘောပါဟန်ဘောပါဟန် damn အရင်ရှိရတယ်အဲ့ဘေးပြီးရင်အရင် credit ဖြစ်တယ်အော်ဘာလဲကင်မရာပုံလေးနဲ့ထားလာကူဒါလားဟုတ်မဲ့ထင်တယ်အဲဟုတ်တယ်အဲ့တည်း subscribe ရတယ်အဲအဲ့လိုအဲ့လိုကောင်းညာနေအဲ့လိုရတယ်ကျွန်တော်တို့သူကောကောမဒီအဲ့လို1 hour တော့130အဲ့လို special တွေပါရှိတယ်အဲ့ဒါတော်တော်မိုက်တယ်ဟုတ်အန်တီဂျီမီအာ popular ဝင်ကြည့်ရင်อืมပြီးတော့ပြီးတော့အကိုကဟို minimalism လို့ပြောလို့လည်းခြိုက်တယ်ဟုတ်အဲ့ minimalism နဲ့ပတ်သက်ပြီးတော့လုပ်တဲ့ podcast ဟို the ground up show တာရှိတယ်ဟို mat defender လောက်တာကြားဘူးလေအခုတော့မလုပ်တော့ဘယ်ရကလေးရပါပြီးတော့ပျောက်နေတယ်ကလေးဝေးပျောက်နေသူကနှက်ပြီလေလားတရားကောင်နေတခုပောက်ဝမ်းသူကနှက်ပြီအေးစေးပဲသူပျောက်နေတယ်ဒါပေမဲ့သူဟာကြီးလည်းကြည်တယ်ပြီးတော့ဟို ali abda လို့ပါတော့လေတိလား ali abda တိလားမကြားဘူးရအော် the productivity ကြောင့်ပြောရတယ်သူက standard comedy အောင်ပြောရတာမဟုတ်ဘူး podcast ရပါအပေါ့ကတ်လုပ်တယ်ကျွန်တော်မသိတဲ့ပေါ့ကတ်ကြီးအများကြီးပဲဟာအဲ့ဒါဆို YouTube productivity အကြောင်းနေ self learning အကြောင်းနေပေါ့ self study အကြောင်းနေအဲ့ဒါလည်းပြောတာအဲ Ali Abda ဟိုက UK ကဆရာဝန်ကနေဆရာဝန်အလုပ်မလုပ်ဘဲနဲ့ YouTuber ဖြစ်သွားတာအဲ့ဒီကျဲနေသူပေါ့ကတ်စီလည်းအဲ့လိုကြည့်တယ်ပေါ့နော်အာပေါ့ကတ်စီကတော့ပြည့် documentary ဆိုရောကို documentary ကကျတော့ကိုကဟိုတခုနှစ်ခုလောက်ပါပဲကျွန်တော်မေးရများတယ်ဟိုအဒီက curiosity stream သာရှိရလေအဲ့မှာဝယ်ထားဘူးတယ်ဆိုအဲ့တဲ့ဟာတွေလည်းကြည့်ဘူးတယ် YouTube မှာကြည့်ရအဲ့အဲ့ကောင်ဈေးပေါ်တယ်တစ်နှစ်လုံးမှဘယ်လောက်မှမပြရဘူး12ချက်လောက်မပြရတော့ပြရတော်တော်တလားဒေါ်လာလောက်ပြရတာတော်တော်တန်တယ်အာပြီးတော့ဟို YouTube ပါဆိုလို့ရှိရင်အဲ့ဒီဟိုကိုက science နဲ့ပတ်သက်တဲ့ဟာတွေကြည့်ရပြရတယ် science နဲ့ပတ်သက်တဲ့ nature documentary space လို့ပါလို့လည်းကြည့်တယ်အဲ့လို animal planet လို့ပြော planet earth လို့ပါလို့လေအာ planet planetအာ planet ကြည့်တယ် planet earth 1 2ရှိတယ်အားလည်းကြည့်တယ်ပြီးရင်ဟိုရေထဲအကြောင်းတွေရောဟို antarctica အကြောင်းတွေအစုံကြည့်တယ်အကောင်ပလောင်အကြောင်းတွေ evolution အကြောင်းတွေအလားတွေလည်းကြည့်တယ်အာပြီးတော့အဲ့လို history လည်းကြည့်တယ်အော်ဟိုဟာလေ Oppenheimer ဘယ်လိုကြည့်ပွဲလာအမကြည့်ရသေးဘူးကျွန်တော်အဲ့ဩတော့ကြည့်မကြောက်ဘူးလားတော့ကြည့်ရကျွန်တော်အဲ့ IMAX ရုံလိုက်ရှာနေတယ်ဒီမှာကျွန်တော်နားမှာဟိုရှိတာပေါ့မဟန်နေနေရှိတယ်လမ်းနေလေရှိဝေးလို့ကျွန်တော်ကျွန်တော်တဏှာကြီးတော့ sorry တဏှာကြီးတော့မသွားပါဘူး40ရက်လောက်မိနစ်40လောက်ရထားစီရမဟန်တယ် Queen's ကနေတရားတုံးမတိုင်ပဲအာတကြည့်ပွားကြည့်ပွားလားမိုက်လားကြည့်ပွားမိုက်တယ်မိုက်တယ်အဲ့တော့အဲ့ Oppenheimer ကြည့်ဖို့ဆိုပြီးတော့ Oppenheimer မတိုင်ခင်မှာWorld War 2ရဲ့ documentary တွေတော့ကြည့်တယ်။အေးအဲ့ဒါအဲ့ဒီရေးကြည့်တာအဲ့ဒါ။ဟောအဲ့ဒါမသိရင်တော့ကြည့်လို့မရဘူးအဲ့ဒါ။အဲ့အဲ့ကျွန်တော်သိတာ Einstein လောက်သိတာအဲ့ဒီမှာ။ရရရမဟုတ်အဲ့ဟို Oppenheimer ကကျတော့သူ့ရဲ့ biography လို့ဖြစ်တယ်။အဲ့ World War 2နဲ့အလောက်ကြီးမဆိုင်ဘူး။ World War 2ကြောင့်အများကြီးမပါဘူး။သူ့အကြောင်းနဲ့အကြောင်း။Oppenheimer ကကျောင်းဖြစ်တယ်။ဒါပေမဲ့အဲ့ဒါအကွာမသိဘူး။အဲ့သူ့အကြောင်းဆိုတော့အဲ့ World War 2မှာပါမလားဆိုတော့ World War 2အကြောင်းတွေတောက်လျှောက်ကြည့်တာချာကြီး documentary အဲ့လိုအဆုံးကြည့်တယ်ကွာ။အဲ့လို topic ဟိုတခုအခုတဲကြည်ရတယ်မဟုတ်လားအဆုံပတ်ကြည်တယ်ဟောအဲ့အဲ့အကိုခဏလေးကျွန်တော်တခုခဏလေးပဲနော်နည်းနည်းလေးပဲမေးကြည့်ရတယ်မေးတာရမ်းများနေဟိုအဲ့အဲ့ကျွန်တော်အခုဟိုပြော Oppenheimer လေးရိုက်တဲ့အကြောင်းတွေပါလေကျွန်တော်တို့ဒီ Flynn သူ့ရဲ့ Flynn နဲ့ရိုက်တာတွေပါလေသူ့အကြောင်းတွေဖတ်ပြီးတော့ဟာရေးတယ်ဟိုဟာဘောနော်ရေးတယ်ဖြေးတတ်တာဘောနော်အဲ့ကားအကြောင်းကျွန်တော်မကြည့်တာမကြည့်ဖြစ်သေးတာဘောနော်သူ့ရဲ့ဒီ Christopher Nolan ဆိုတာလေငဘောမှမဟုတ်တာဗျာတည်လားအဲ့လိုမျိုးဆိုဒီဘက် effort နဲ့ဒီဘက်လုပ်တဲ့ဟာအရင်ဆက်လုံးနေပြသလား
စစ်လုံးအောင်ကြည့်ဆိုအဲအဲ့တော့ကျွန်တော်ကဘာတက်တယ်ဆိုအဲ့စစ်လုံးအောင်ကြည့်တဲ့ဟာကြီးဂျုံတင်တဲ့အချိန်မှာဘာဘီကြီးကဘေးကနေကားနဲ့ဖြတ်တိုက်ပါအဲ့လိုဆိုတော့ဟိုကျွန်တော်ဘာဘီကိုဘာဘီ create လုပ်တဲ့လူတွေကိုအဲ့လိုမျိုးဘာဘီအကြောင်းနဲ့နည်းနည်းတော့သိတယ်ဒါပေမဲ့ရန်တော့ဟိုကမဖြစ်ဘူးဒါပေမဲ့กว่าอีกอ่ะยาดีล่ะนักกูชินจีล่ะだแม้โปรโหไอ้โหโอเปนไฮมาร์ก็ดิอะกูตั้วฉิดาโหตั้วเนเน่ลิดาฮอตเทคป่ะเนาะฮอตเทคอ่ะตะเหมียนี่แหละโหอ่ะครีชิปล่ะแล้วไม่ดีเนเน่ลิโอเวอร์เรทเด็ดဖြစ်တယ်လို့ပဲโอเวอร์เรทเด็ดပေါ့โอเวอร์ไฮဖြစ်သွားတယ်โอเวอร์ไฮไอ้ไฮကိုမမီဘူးကြည့်ရတဲ့ဟာလीအဲ့လိုထင်တာပဲဟောเนเน่ลิเนเน่ drag ဖြစ်ပြီเนเน่ลิเนเน่ลิပြင်းမောကောင်းတယ်အရင်โอเวอร์ไฮပြီးမဟုတ်sorry over hype တယ်မနော်အဲ့ဟိုဟိုထင်ရတဲ့လောက် deliver မဖြစ်ဘူးလို့ထင်တယ်နည်းနည်း story မှာနည်းနည်းလိုတယ်လို့ခံစားရပါတော့ဒါပေမဲ့ဆရာကြီးလည်းမဟုတ်ဘူးเนาะဆရာကြီးမဟုတ်ဘူးဆိုတော့ဆရာကြီးလားဖြစ်နေတော့ဟုတ်ဒါတော့ကျွန်တော်တို့မနေ့ကလုံးမှာ solution တွေ့ပါရဲ့ငါကြော်ဖြတ်ပြရအဲ့ဒါဆိုတော့အဲ့ဒါလည်းဟိုကွာကျွန်တော်အဲ့ရနဲ့စဉ်းစားကြည့်ရအောင်เนาะအဲ့ Barbie ဟိုကနဲ့နှစ်ခုကရှင်းချင်းဒါပေမဲ့အောင်မြင်မှုကကြတော့ Barbie ကိုဘာလို့မမိလဲကျွန်တော်စဉ်းစားလို့မရအဲ့ Genetic ကအခုခေတ်ကဘာလीဘယ်ဟာကိုတန်မိုးထားရလဲဆိုတော့ကျွန်တော်နားမလဲတော့နည်းနည်းအဲ့ပြဿနာတက်သွားတယ်ဆိုတော့အဲ့အကြောင်းကျွန်တော် Barbie ကလည်း Barbie ကိုကြည့်ဟိုအခုမကြည့်ရသေးဘူးဟိုဒါပေမဲ့ Barbie ကိုတွတ်ချစ်ရလို့ရတယ်အဲ့လိုတွတ်အဲ့လိုဟိုလိုဒီတက်မဲ့အဲ့လို fun ရေး I'm a girl ဆိုပြီးတော့အဲ့လိုမျိုးဟာပြီးမဟုတ်ဘူးကွာတခြားသူမှနည်းနည်းလေးကောင်းတဲ့ရှိတယ်ရှိတိုင်းတော့ရှိတယ်လို့ပြောတယ်ဆိုတော့ဟိုไฮဖြစ်တာဗျာ brand တကူရဲ့ဟို hype ဖြစ်တဲ့ brand ရဲ့ဟာလည်းရှိတယ် brand တကူရဲ့ Oppenheimer ကျတော့ကြီးတဲ့လူတွေကျတော့အဲ့လို history ကြိုက်တဲ့လူစာရေးကြိုက်တဲ့လူအဲ့လိုပဲရှိတယ်ဒါပေမဲ့ Barbie ကကျတော့ main ကလေးအကုန်လုံး target တော့မိသားစုကာကြီးဖြစ်သွားတယ်မိသားစုလည်းအကုန်လုံးအကျွဲဒါပေမဲ့ main ကလေးတွေပေါ့ဗျာအဲ့လိုသူတို့က Barbie နဲ့ချိန်တာတဲ့လူတွေဆိုလို့ရှိရင်တော့ဒါသွားချိန်ချင်ကြတာပဲဆိုတော့အဲ့လားကြောင့်လဲသူဘာဘီပို့တော့များရတယ်နော် box office များတယ်ဟို900ကျော်ပါကြီး Oppenheimer 400ပဲရှိသေးတယ်နှစ်ဆလောက်ဖြစ်တော့မယ်နှစ်ဆအဲ့ကျွန်တော်ပြောအဲ့ကျွန်တော်တော်တော်မှန်းတာဗျာ Oppenheimer ကိုဘာလို့လဲဆိုတော့ Christopher Nolan ရိုက်ခဲ့တဲ့ကားရေအကုန်လုံးကတောင်တန်တစ်ခါကြည့်ရင်လည်းနားမလည်တာတည်းပဲများတော့ကျွန်တော်နားမလည် Interstellar ဆိုကြည့်ပြီးကောက်တယ်လို့ဖြစ်သွားတယ်လားဟာလို့နောက်ဆုံးမှန်းကြီးကဘယ်လိုကြီးလဲမသိဘူးအဲ့လည်းဟို theory ရှာဖတ်ဒီလိုရှာတငယ်ချင်းတွေတော့မေးရတာဟဲ့ကျွန်တော်နဲ့ကြမ်းတဲ့ကောင်လေးကြီးရယ်အခုအဲ့ကောင်လေးကြောက်ဒီကောင်လေးကအဲ့လိုအကြီးကျယ်ကြီးရယ်ကောင်လေးကြောက်နည်းနည်းရှင်းပြပါဦးငါ့ကိုလေသူ့ဘေးခတ်ထိုင်ပြီးကြည့်ရတယ်အင်းသားဆိုတော့ဘာအဲ့လိုမျိုးဆိုတော့အဲ့အကြောင်းကျွန်တော်နောက်မှကျွန်တော်နှစ်ယောက်အေးစေးဟိုပြောကျင်တယ်ကျွန်တော်အခုပြောကျင်လားမသိအဲ့ဘယ်ဟာကအောင်မြင်တဲ့ဟာကအစ်စ်ဟိုဘယ်ဟာလောက်အောင်အဲ့တော့နှစ်ခုလုံးတွားကြည့်ပြီးမှပြောလို့ရမှာအခုကဘာဘီကိုမကြည့်ရသေးတော့ဘာဘီကောင်းလားမကောင်းလားမပြောတတ်ဘူးဖြစ်နေတယ်။ Oppenheimer ကတော့ဒါပဲ Oppenheimer ကိုပေါ့နော်ဒါအခု take ခွေပြတာအဲ့ Interstellar လောက်ပိုကြိုက်တယ်လေ Oppenheimer အဲ့လောက်ကြိုက်ဟာလား Interstellar ကိုပို့ Interstellar နှစ်ခါကြည့်မှတည်တယ်ပြီးတော့ဟို Tenet လား Tenet လေ Christopher Nolan ရဲ့တဲ့ဟာလေTenet နှစ်ခါကြည့်တယ်နားမလဲသေးဘူးခုနိ Tenet မှာကျွန်တော်အဲ့ဒါရုံမရတော့အဲ့ဒါကျွန်တော်မရဘူးအဲ့ဒါကျွန်တော်နားမလဲဘူး Oppenheimer တော့မှနည်းနည်းတစ်ခါကြည့်လိုက်တာတိတ်နားမလဲသေးနော်တစ်ခါထပ်ကြည့်အောင်ရှင်းပြတဲ့ဗီဒီယိုတွေကျွန်တော်အခုတော်တော်လိုက်ကြည့်တာလို့နည်းနည်းသိတာသူ့ဆက်ကြောင်းအဲ့လိုမျိုးရှိပြီးတော့ဒီမှာကြည့်တော့ဟိုဘန်ကောက်မှာဆိုတော့အဲ့ subtitle တွေ Thai လို့နေရေးထားတာ subtitle တွေမပါတော့ပိုဆိုးတယ်အချို့ဟာဆိုရှင်လွတ်လွတ်သွားတယ်မသိလိုက်ဆိုအဲ့ဒါအစ်စ်တွေပြီးတိုင်းလည်းမမှန်ဘူးပြတဲ့လားနော်အဲ့လိုကောက်ချက်ချတယ်ချလို့ရတယ်အကောင်လုံးနားလေလက်ခံနိုင်တဲ့ဟာပို့ပြီးတော့ဟိုအောင်မြင်တယ်ပေါ့ marketing နဲ့လည်းစိုက်ပါပါ marketing ကြောင့်လည်းစိုက်ပါပါဘာဘီက marketing ကတူတူလောက်တုံးတာဟုတ်တယ်မလားကျွန်တော်တခါဘယ်မှလည်းမသိတွေ့လိုက်တယ်သူကုန်ကြသေးရင်တူတူလိုက်တုံးတာ marketing130ကုန်နေဆို100လိုက်တန်း100လိုက်တုံးတာအဲ့လိုမျိုးလားကျွန်တော်အဲ့ဘယ်မှလည်းဘယ် website မှာလည်းတွေ့လိုက်တယ်ဒါပေမဲ့ open hype ကသူဟာနဲ့သူကလည်းအောင်မြင်ဆုံး film လည်းမပါပါတယ်ဘာဖြစ်ဆို box office ကဟိုသူတို့ကုန် budget သူတို့ကုန်တဲ့ budget ကိုကာပဲဖြစ်သွားနေတူတယ်ဖြစ်သွားပြီအေးအဲ့လိုမျိုးဆိုတော့တပတ်လောက်နဲ့ကာပဲဖြစ်တယ်ဆိုတော့ဘာဘီကပူကျန်းနေတာသူလည်းအဲ့ဒါကြောင့်ဘာဘီကတက်သွားအရင်အဲ့လိုကြီးဝုန်းနိုင်နေဖြစ်သွားပန်းရောင်နေကျွန်တော်လည်းတော့ကြည့်အောင်ပန်းရောင်ကျွန်တော်ခေါင်းပန်းရောင်နေပါဆိုပြီးတော့ပန်းရောင်အကြီးတွေပါပါလိုက်မယ်ပြီးတော့ကြည့်အောင်ဆိုတော့ပြောရရအများကြီးပါဗျာကျွန်တော်ဆက်ပြီးတော့ဗျာခီတမ်းခီရခီတမ်းဒီနေ့ကတနင်္ဂနွေနဲ့9မိနစ်လောက်ရှိပါပြီ subset တွေတော်တော်ကာပါဖြစ်သွားပြီကျွန်တော်တို့ကျွန်တော်သိတယ်လို့ပဲပေါ့နော်အဲ့ပါအဲ့ပါကာပါဖြစ်သွားပြီနောက်
နောက်ပိုင်းဟို podcast တွေလည်းအဲ့လိုကြည့်ရှင်တယ်ဗောနော်အခုထိကြည့်နေတဲ့လူတွေရှိလို့ရှင်တာဒါကျွန်တော်တို့ရဲ့ fan လို့ပြောရမယ်ဒီတနိုင်ကျော်တော့ထောက်ချောက်ထိုင်ကြည့်နေတယ်လို့ရှင်တော့ဒီလမ်းကြောင်းတင်တဲ့ညီကိုတွေလေးလမ်းကြောင်းတင်တဲ့အဲ့ဒီရေးကြည့်ကွန်မင်းတဲ့ကောင်စကားယူသွင်းလိုက်တာအဲ့ကျွန်တော်နောက်တစ်ပတ်အဲ့လိုပေါ့အပတ်စဉ်လောက်ဖြစ်ဖြစ်အဲ့လိုခေါ်ပြီးတော့ပြောကြည့်ကြမယ်လေနော်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီနေ့ကတော့ဒီလောက်ပါပဲအေးနောက်နေ့မှပြန်လဲဆုံးပြီပါအေးရှာပါဟိုဟာကိုအဲ့တော့ကျွန်တော်နာမည်လေးပေါ့နော်နာမည်လေးကျွန်တော်စဉ်းစားနေပါတယ်အဲ့ကျွန်တော်တို့အချမ်းပေးပါအောင်ဟုတ်တယ်ကွန်မန့်တွေမှာရေးကြပါဒီကတော့ကျွန်တော်တို့ဟိုပြောသေးခြင်းတဲ့ topic တွေပေါ့နော်ကျွန်တော်ဆွေးနွေးခြင်းတဲ့ topic တွေပေါ့နော်ဘာလို့ကျွန်တော်နေ့ရက်လဲဆွေးနွေးနေရမှာပေါ့ဗျာတကယ်တော့အခုနားထောင်နေတူပါတယ်စိတ်ထဲမှာသူလဲလိုက်ဆွေးနွေးနေမှာပဲစိတ်ထဲမှာသူလဲပြောနေတာပဲပါလာမှာပဲဟုတ်တယ်အဲ့လိုမျိုးဆိုတော့ဟုတ်ကျွန်တော်တူတူဟုတ်တယ်ဟုတ်နောက်ပိုင်းလဲအဲ့လိုမျိုးအမြဲအဲ့လိုအမြဲဟို habit တစ်ခုလိုမျိုးအဲ့လိုတပတ်အပတ်စဉ်လောဖြစ်နေဆိုလို့ရှိရင် topic တွေကတော့အဲ့လိုအများကြီးဖြစ်သွားမှဖြစ်တာပဲလူတွေလည်းအဲ့လိုဟို idea ပေးတဲ့ topic တွေလည်းကျွန်တော် discuss လုပ်လို့ရတာပေါ့နော်ဟုတ် okay ကောင်းပါလေတဒါ okay အားလုံးပဲတဒါတဒါအဲ့တော့ပြန်တွေ့ပါမယ်ပြန်တွေ့ပါမယ်တဒါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်